နော်မနေ့ကတော့နော်အတ္တဝါရအတ္တအယူအဆလေးအတ္တဒိဋ္ဌိပေါ့အတ္တဒိဋ္ဌိလေစပြီးတော့ဖြစ်ပေါ်လာပုံပေါ့ဒီအတ္တဒိဋ္ဌိနဲ့အတ္တဒိဋ္ဌိနဲ့သတ္တกายနော်သတ္တกายဒိဋ္ဌိဆိုတာကတော့သူကနာမည်꿰ပြီးတော့အထိပ္ပယောတော့အတူတူပါပဲပေါ့နော်ဒီသတ္တกาย ဒေတိဆ <ett ings> um ိုတာကသက္ကာယပြောတော့တန်တော်ကယောသက္ကာယောအဲသက္ကာယရဲ့တော့ဒေတိရဲ့နှစ်ပုံတွဲတာပေါ့သက္ကာယဆိုတာကသူကထင်ရှားရှိတဲ့ရုပ်နာတန်တော်ထင်ရှားရှိသောကယောဟူသက္ကာယထင်ရှားရှိတဲ့ကိုတကယ်ရှိတဲ့ရုပ်ရဲ့နာယခန္ဓာ၅ပါးရုပ်နာနှပါးကိုเนาะအဲ့ဒါသက္ကာယလို့ခေါ်တယ် အင်းညာမဒေတိဆိုတာကတော့ तू အယူမှားတာအမြင်မှားတာပေါ့အဲဒီတကယ်အဟုတ်ရှိနေတဲ့ခန္ဓာ၅ပါး၊ယုံနာ၂ပါးရဲ့အပေါ်မှာနော် तू ਆ ဟိုငါးဒုတစ်ပါးရှားကြမိမပုပ်ကိုတတ္တဝမိဘတာတမီအဲအစားရှိနေဖြင့်နော်ဟိုယုံနာကိုယုတ်ခန္ဓာ၅ပါးယုံနာ၂ပါးကိုခန္ဓာခန္ဓာ၅ပါးယုံနာ၂ပါးလို့မမြင်တော့ဘဲနဲ့ရှားကြမိမပုပ်ကိုတတ္တဝအနေနဲ့ အမြင်လိုက်တာပေါ့အဲ့လိုမြင်လိုက်တဲ့အခါကျတော့အမြင်မှားသွားတာအဲ့အဲ့လိုမြင်မှားသွားတာကိုတတ္တရာဒိဋ္ဌိလို့ခေါ်တယ်နော်အဲဒီအခါဒီအတ္တဒိဋ္ဌိပေါ့နော်ဒီအတ္တဒိဋ္ဌိဆိုတာလဲပဲနော်အတ္တဒိဋ္ဌိအတ္တဆိုရယ်အတ္တဒိဋ္ဌိဆိုတာလဲပဲဒီခန္ဓာကိုယ်ပဲဒီအတ္တဆိုတာလဲနော်ခုနကတတ္တရာရတယ်ပဲခန္ဓာကိုယ်ပဲသူကတော့ပရိယေရေပါပဲပရိယေပုံ အဲ့ဒီအတ္တဆိုတဲ့ဒီခန္ဓာကိုနော်ဒီခန္ဓာကိုကိုဒိဋ္ဌိတួតလဲပဲအယူမှားတာအမြင်မှားတာပဲ။နော်ဒီယုံဏခန္ဓာ၅ပါးယုံဏနှပ်ပါးဆိုတာက तू อ่ะမမြဲဘူးဗော။နော်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နဲ့ကြွားနေတာမမြဲဘူး။အဲ့ဒီမမြဲတဲ့သဘောတရားကို तू อ่ะမြင်အောင်မကြည့်ဘူး။နော်မသိဘူးဗော။မြဲတယ်လို့ထင်ထင်နေ။မြဲတယ်လို့ထင်ပြီးတဲ့အခါကျတော့မှအဲ့ဒီရုပ်ခန္ဓာ၅ပါးယုံဏနှပ်ပါးကိုပဲ तू อ่ะ နေ ale ale e um ab, ာ拜拜်ဟ no, <estás> no ိုမြဲနေတဲ့အတ္တလိပ်ပြာဝိညာဉ်ကောင်းဆိုပြီးတော့သူကလေအဲ့လို issue မှာွားတာတက္ကရာဆိုတာကအဲခန္ဓာ၅ပါးယုံနာ၂ပါးလို့မမြင်ပဲနဲ့အရှိ ው အရှိတိုင်းမမြင်ပဲနဲ့ငါတို့တပားယောက်ျားမိန်းမဆိုပြီးတော့မြင်တာနော်အဲ့လိုမြင်လိုက်တဲ့အတွက်တက္ကရာဒိဋ္ဌိမြင်မှားဖြစ်သွားတယ်အတ္တဒိဋ္ဌိကကြတော့အဲဒီခန္ဓာ၅ပါးယုံနာ၂ပါးကိုအတိတရားတွေကမမြဲတာကိုမမြဲဘူးလို့မမြင်ပဲနဲ့ နော်သူကဟိုမြဲတဲ့အတ္တကောင်၊လိပ်ကြောင်၊ဝိညာဉ်ကောင်၊အတ္တကောင်ဆိုပြီးတော့ယူလိုက်တယ်။ဟောအဲ့တော့သူကလည်းပဲအယူမှားသွားတယ်။နော်ဒါကြောင့်အတ္တဒိဋ္ဌိဆိုပြီးတော့ဖြစ်သွားတာပေါ့။ဒါပေမဲ့ဒီဇာကလုံးနှလုံးကသဘောအတိပ္ပယ်အောင်ရှင်းအတူတူပဲပေါ့နော်။ဒါကြောင့်ဟိုတက္ကာယဒိဋ္ဌိနဲ့အတ္တဒိဋ္ဌိဟာအတူတူပဲဆိုပြီးတော့ဒီလိုတွဲပြီးတော့သုံးကြတယ်ပေါ့။နော်တွဲပြီးတော့သုံးကြတယ်။ ဒီအတ္တတိတိဆိုရယ်ကတ္တရာတိတိကနေ့ပြောတဲ့လိုမျိုးခရမပွင့်ခင်ကာလကဘာဦးမှာတန္တရာအစရရနေပြီးတော့စပြီးတော့ပေါ်လာတဲ့ဝါရယိပေါ့เนาะတန္တရာအစမှာအတ္တဝါရယိကအယံတွမ်မိုးတဲ့အယံအာကြီးတယ်ပေါ့เนาะခရမပွင့်ခင်ကာလကလေးကကိုဆွဲလာတာခန္ဓာငါးပါးကိုအတ္တအတ္တဆိုပြီးအတ္တဆိုတဲ့သဘောတရားเนาะသူအတ္တရဲ့ကိုယ်စရယ်ပုံတွေပေါ့ အတန်းရဲ့ပုဒ်လေပုဒ်ရာဗ ారి လေဆိုရင်ねကြည့်ဒီမှာကာရကောဟိုညတော့2ရက် ਨੇ နော်ပြီးအောင်သင်မယ်လို့ပြောထားပြီးမဲ့လို့ဟုတ်ပြောစီရဟိုပေါ်ဒီပေါ် ਨੇ ဆိုတော့င်းပြီးဖို့မလဲတော့2ရက် ਨੇ အဲ့တော့ကာရကောနောက်တစ်ခါဝေဒဒါအတန်းရဲ့ပုဒ်လေပုဒ်ရာကိုပြောမှာကာရကောဝေရကောတာမီ ကာရဘောဝရဘောတာမိနောက်တစ်ခါဏိဝတိကောဏိဝတိပေါ့အဲဏိဝတိတယံတယံဝတိဒါအတ္တအတ္တရဲ့အဓိပ္ပာယ်ကြီးရဲ့เนาะကာရဘောဝရဘောတာမိဏိဝတိကောတယံဝတိဏိဝတိပေါ့အဲနံပါတ်1ကဘာလဲဆိုရင်ကာရဘောတဲ့ကာရကဆိုတာကဒါပြုလုပ်တတ်တဲ့ပြုလုပ်တတ်တဲ့ပုဂ္ဂိုလ်ကိုကာရကလို့ခေါ်တာ နော်အတ္တရဲ့အစွန်းဆိုတော့ဒါဒီနံပါတ်1အတ္တဆိုတာကာရတအဲ့နော်ရုပ်ဆရာရှိတာတွေကိုသူကဒုံလောက်တာတဲ့ဒါအခုငါဒီခုနလောတဲ့ဒီဘာသာခုနခံရှင်ရှင်ကိုကိုးွယ်ရတဲ့ပုံစံတွေရဲ့အယူအဆနော်တို့ရဲ့အတ္တအပေါ်တို့တို့သိထားတဲ့နော်ဒါအထိပယ်ပေါ့အဲ့ဒီအတ္တအကောင်တွေကနံပါတ်1ကာရကောတဲ့လှုပ်ရှားရှိတာတွေကိုအကုန်လုံးသူပဲလှုပ်တာနော်ပြုတ်ရှားရှိတာမှန်နေ냐သူအကုန်လှုပ်တာ မထမင်းစားတယ်ဗျအဲ့ဒီအတ္တကောင်လေးကပဲစားတာတီဝီကြည့်တယ်အဲ့ဒီအတ္တကောင်လေးကပဲကြည့်တာဖျားဖို့တယ်အတ္တကောင်လေးပျ ්‍යා နာတယ်စာတင်တယ်အကုန်လုံးကဘာပဲလဲဆိုရင်အဲ့ဒီအတ္တကောင်လေးကလှုပ်တယ်နော်မျက်စိနဲ့ကြည့်တယ်နားနဲ့နားထောင်နဲ့နှာခေါင်းနဲ့ရှူတယ်ဗဇက်နဲ့စားတယ်ဟိုနဲ့လှုပ်တယ်အဲ့ဒီလှုပ်တာအကုန်လုံးကဘာသူကလှုပ်တာလဲဆိုရင်ကာရကောတည်းအဲ့ဒီအတ္တကောင်လေးကလှုပ်တာနံပါတ်1နောက်တစ်ခါနံပါတ်2ဝေရကောဝေရကဆိုတာကခံစားတာပေါ့ဟိုဟို ပြုတ်လို့ပြီ र र းွားပြီးဆိုရင်လုတ်ထားတဲ့အချိ म म ုးတရားတွေကိုလည်းပဲအဲ့ဒီအတ္တကောင်းလေးပဲခံစားရတယ်ဝေဒကောကောင်းတာလည်းပဲသူပဲခံစားရတယ်စိုးတာလည်းပဲသူပဲခံစားရတယ်နော်ကောင်းအဆိုးမှန်နေမြတ်အကုန်လုံးသူပဲခံစားရတယ်ဒါဝေဒကောဒါဆိုရင်ဟိုခံစားရသူ့လုတ်တာမှန်တယ်မြတ်အဲ့ဒါအကုန်လုံးဟာဒီအတ္တကောင်းပဲမင်းတို့အယူအဆတွေပြောတာအဲနောက်တစ်ခါတာမီတာမီဆိုတာကသူကအရှင်းသခင်ကိုပြောတာဗောနော် တာမိဆိုတာကပိုင်ရှင်တို့အရှင်သခင်တို့เนาะဒီတာမိဆိုတာကဒီအတ္တကောင်လေးကဒီခန္ဓာအိမ်ကြီးတစ်ခုလုံးကိုခန္ဓာ၅ပါးယုံနာ၅ပါးကိုဒီအတ္တကောင်လေးကပိုင်စိုးတာเนาะဒါတာမိဆိုတာကဒါဦးနှောက်အလုံးရဲ့ခန္ဓာကိုယ်ကိုသူကအကုန်လုံးသူပိုင်နေတာမိเนาะခန္ဓာကိုယ်ရဲ့ပိုင်ရှင်ဟာဒီအတ္တကောင်လေးပဲခန္ဓာကိုယ်ဟိုပြောင်းသွားမြဲ ခန္ဓာကိုယ်ကြီးကြာဟောင်းပြီးတော့ပြောင်းဝယ်ဆွေးနော်နောက်ခန္ဓာအတိတ်တကူတို့ယူပြီးတော့បាញ់ sou มาออกပါ။ဒါကြောင့်မလို့ခန္ဓာကိုယ်တွေရဲ့បាញ់ရှင်ហាဒီត ाम ិเนาะអត្តកောင်នេះပဲ។អរិរៈនិវតិទៀត។និវតិဆိုတာក៏ទៅថាបូခန္ဓာអេងជីဟောင်းហើយណៅខန္ဓာអតិកូတို့ថាပြောင်းနေပြောင်းပြီးတော့နေတယ်។តានីអាចពីអីခန္ဓာမှာអមេរန်းអមេរန်းနေတယ်។និវតិဆိုတာក៏ခန္ဓာអីនេះមកអមេរန်းទូရှိနေတယ်អីនេះដែរអញ្ចឹងលែទូရှိတယ်។ ဘာလှုပ်လှုပ်เนาะခန္ဓာကိုယ်ရှိရင်သူရှိတယ်တော့စာနေတဲ့အချိန်၊သွားနေတဲ့အချိန်၊ဖြာနေတဲ့အချိန်အချိန်တိုင်းမှာသူရှိတယ်။ဒီခန္ဓာကိုယ်ကြီးဟောင်းသွားပြီဆိုရင်နောက်ခန္ဓာကိုယ်အစ်စ်ပြောင်းသွားမယ်ပြောင်းပြီးတော့နေမယ်။ဒါဏိဝတိရဲ့အခြေပဲပဲ။เนาะနောက်တစ်ခါသယံဝတိတဲ့။အဲဒီသယံဝတိဆိုတာကဘာပဲတော့သယံအလိုအလိုကိုဝတိဆိုတာကเนาะသယံဝတိဆိုတာအလိုလိုက်တာပေါ့။အလိုလိုက်တယ်ဆိုတာကကို တယံမိမိရဲ့ဝသည်အလိုတို့လိုက်တာဟိုမိမိအလိုတို့လိုက်လိုက်ပါစေနိုင်တဲ့တတ္တိရှိတယ်ဆိုလိုတာကဘယ်အရာကိုမှစိုးဒီအတ္တကောင်လေးရဲ့အလိုကိုပဲလိုက်ရတယ်အတ္တကောင်လေးကအရာအလုံးကိုသူ့သူ့အလိုကြအောင်သူကဖန်တီးနိုင်တယ်လို့ပြောတာပေါ့တယံဝသည်ဆိုတာနောက်မိမိအလိုတို့အရာအလုံးကိုခန္ဓာ၅ပါးယုံတာ၆ပါးကိုမိမိအလိုတို့လိုက်စေနိုင်တဲ့အစွမ်းတတ္တိရှိတယ်နော် ဘေယအောင်မဆိုသူအလိုလိုလိုက်နိုင်တယ်။နော်သူအကုန်လုံးကိုသူအရှိုးရတယ်ပေါ့။တယံဝတိဆိုတာ။ဒါကသူတို့တွေယူဆထားတဲ့အတ္တကိုကိုးကွယ်တဲ့ပုံပုံတွေရဲ့အတ္တနော်ဒီအတ္တဝအတ္တကောင်လေးရဲ့အပေါ်မှာသူတို့သူတို့ကိုးကွယ်တဲ့အတ္တကောင်လေးရဲ့စွန့်ရည်တွေပေါ့။နော်ဒီလိုပြောမှပေါ့။အဲအတ္တကောင်လေးရဲ့စွန့်ရည်တွေပေါ့။နော်ဒါကနော်ကာတော်ဘဝိရဘောတမီနိဝတိကောတယံဝတိ နော်ဒါဒီကဒါဒီအခုအဋ္ဌကောင်လေးအဲ့ဒီကာလမှာအဲ့ဒီအဋ္ဌကောင်လေးကအဲ့ဒီစွမ်းရည်တွေနဲ့နော်ဒီလောကကြီးတစ်ခုလုံးကိုသူကအုပ်ချုပ်ထားတာအဲ့ဒီကနေပြီးတော့မှအခုအချိန်ထိပဲပေါ့နော်ဒါဦးဇင်းတို့လည်းပဲတကယ်တမ်းဟိုပြောမှဆိုရင်တရားတွေနာစာတွေဖတ်နေလို့ဒီပုဂ္ဂိုလ်ဟိုအဲဒီအဋ္ဌကောင်လေးမရှိဘူးလို့ပုဂ္ဂိုလ်ကိုထင်နေတာဒါကြောင့်လည်းပဲကိုဗုဒ္ဓဘုရားအမိခံထားတဲ့သူ ဒီများများတော်တော်များများမှာလည်းပဲဒီအတ္တအစွဲကြီးရာရှိကြတယ်ဗောနော်။နောက်ဒီအတ္တအတ္တဆိုရဲငါဒီငါစွဲကိုစွဲတဲ့ခံမှာသူက၃မျိုးရှိတယ်ဗော။ငါစွဲစွဲတာငါဟိုငါငါ့လို့၃နေနေတာ၃မျိုးရှိတယ်ဗော။ဥပမာဒီအတ္တកောင်းအနေနဲ့၃နေငါဆိုတာလည်းရှိတယ်။နောက်ဒီခုနအတ္တဟိုအတ္တកောင်း၊လိင်ပါကောင်း၊ဝိညာဉ်ကောင်းအတ္တကောင်းဆိုတော့အဲ့လို၃နေ နော်အဲ့ဒီမှာပါတယ်အတ္တကောင်၅လို့တွုံးတာလည်းရှိပြုတ်ကိုယ်ကနော်ဒီအတ္တကောင်လေးဆိုပြီးတော့ယူစားပြီးတော့၅လို့တွုံးရတာဒါအစဉ်လို့တွုံးနေတာဒီတိုင်းပါပဲနောက်တစ်ခါနံပါတ်2ကကြတော့သူကအေး၅လို့ဒါဒိဋ္ဌိနဲ့စွဲလန်းတဲ့အတ္တပေါ့နော်၅လို့တွုံးတဲ့အတ္တဆိုတာနော်အတ္တကောင်အရင်နဲ့တွုံးတဲ့၅ဒီဒါဒိဋ္ဌိနဲ့စွဲလန်းတဲ့၅ပဲနောက်တစ်ခါမာနနဲ့စွဲလန်းတဲ့၅၅ဆိုတာလည်းရှိသေးတယ် ငါမို့လူနိုင်တာငါမို့သွားနိုင်တာငါမို့စားနိုင်တာเนาะအဲအဲ့လိုမာနနဲ့စွဲလမ်းတဲ့ငါဆိုတာလည်းရှိတယ်။နောက်တစ်ခါဟိုလောကဝဟာရเนาะတမုဒိသစ္စာအနေနဲ့သုံးတဲ့ငါဆိုတာလည်းရှိတယ်။အဲငါသုံးမျိုးရှိတယ်ပေါ့။အဲတော့ငါသုံးမျိုးမှာဒါဦးဇင်းတို့မြတ်စွာဘုရားကတော့ငါဘုရားငါဘုရားလို့သုံးနေဆိုတာကသူကတမုဒိသစ္စာလောကဝဟာရအနေနဲ့ခေါ်ဝေါ်ပြောဆိုဖို့အတွက်တသက်ပဲသုံးတာ။မြတ်စွာဘုရားရှင်ရဲ့ငါဆိုတာက အကြောင်းကိုလို့မြောက်စာပြရရငာတိဘာအပြည့်မရှိဘို့ဟိုကလမ်းမှာအနာမရှိရင်ရှားထဲလေပဲမဆက်ဘူးအဲ့လိုပဲမြောက်စာပြရရငာတိတမိုးဤတစ္ဆာလောကဝဟာရအနေနဲ့ကသုံးနာဖြစ်တဲ့အတော့ကြောင့်မို့လို့မြောက်စာပြရငာတိဘာအပြည့်မရှိအဲ့မဲ့ဥဒ္ဓိဝကကြတော့ဒီငါလို့သုံးတယ်ဆိုတာကဒါအခုတရားတွေပါတယ်နေပါမယ်တကယ်တမ်းကြတော့ဒီဒိဋ္ဌိဆိုရဲနဲ့အတ္တကောင်လိပ်ပြာဝိဉ္ဉ်ကောင်ဆိုတော့ အဏ္ယာဖြင့်ဒီဟတ္တဇောကြီးကိုနော်တဆိုင်မမတ်အနေနဲ့ဆွဲလန်းပြီးတော့သုံးတာနော်ငါဆိုရက်တော့မှာဥမာနော်ဟိုဘောကဲကိုကခရီးတခုသွားမယ်ဆိုပြီးတော့ကားလက်မဖြတ်လိုက်တယ်ဆိုပါတော့အဲကားလက်မဖြတ်လိုက်ပြီးတော့မှအကြောင်းအကြောင်းကြောင့်ကိုကအဲ့ဒီခရီးကိုမလိုက်ဖြစ်လိုက်ဘူးအဲမလိုက်ဖြစ်လိုက်တဲ့အချိန်ကြားတော့မှအဲ့ဒီခီးသွားတဲ့ကားကြီး လမ်းမှာ accident တကုတ်ကုတ်ဖြစ်ပြီးတော့အဲ့မှာကားတွေမှပါတဲ့လူတွေဆုံးကြတယ်ပေါ့အဲဆုံးလိုက်ပြီဆိုတော့ကိုကအဲ့ဒိရင်ကြားတဲ့အခါကျတော့အမလေးတော်သေးတယ်ငါမလိုက်မိလို့ဟောတော်တော့တော်သေးတယ်ငါမလိုက်မိလို့ငါသာလိုက်မိလို့ဆိုတော့ငါလက် dilo တည်မှာပဲဆိုတော့ကိုဘာမှမဖြစ်တာကိုတွေးပြီးတော့ကိုကနော်ဘာပြောရတာလဲဂျင်းနဲ့၀ါတယ်၀န်တာ၀ါတယ်ဆိုက်ဖြစ်သွားတယ်ပေါ့။အဲ့ကျန်တဲ့ကားတွေမှပါတဲ့ကျန်တဲ့လူတွေသေသွားတာကနောက်မှသူကစဉ်းစားတယ်။ဒါပါလဲဆိုတော့ကိုကကိုကို အတ္တအတ္တကိုဦးစားပေးနေတယ်ဆိုတာပေါ့နောက်ဆုံးဟိုဓက်ပုံတွေအားလုံးဟိုအားလုံးစုရိုက်တယ်ပဲဒါတန်ငယ်ချင်းတွေအားလုံးဓက်ပုံတွေစုရိုက်ကြတယ်အဲဓက်ပုံတွေရလာပြီလေလာကြည့်ကြဆိုရင်လူအပေါင်းများစွာထဲမှာဘ ᱹ သူဓက်ပုံကိုအရင်အုံဆုံးကြည့်လေကိုဘ ᱹ သူပုံကိုအရင်အုံဆုံးရှာလေကိုပုံပဲကိုအရင်အုံဆုံးရှာကြတာညကိုပုံကဒါအချစ်ဆုံးဆိုပြီးတော့အဲ့တော့စုံလောတာဒါအစဉ်လို3နဲ့5ဆိုတာကတော့သူကဒိဋ္ဌိဆွဲဟိုအတ္တကောင်းမှုဆိုတဲ့အနေနဲ့နာ ဟိုဆွဲလန်းပြီးတော့တုံးနေတယ်ဒါငါးတွေရအများတွေပေါ့เนาะနောက်ဆုံးဟိုဘယ်လိုပြောမလို့ဟိုเนาะဟိုလူတောင်သေွားပြီးဆိုရင်လဲပဲဒါအိမ်မောင်က900နေမှာဆင်းတာ900မပြည့်မဆင်းသေးဘူးအဲဒီလိုပုံစံမျိုးတွေကလေးကြီးကလေးအမေတွေသေွားပြီးဆိုရင်လဲပဲဒါကလေးเนี่ยတော့လက်ပြခွဲတယ်ဆိုပြီးတော့ဒါခွဲကြထားໄວလीဒါပါလဲဆိုတော့ဒါအတ္တအသက်လက်ပြဝှင်နေဆိုတာအဲ့တာတွေပဲလीကလေးလေးเนี่ย န <c oughs> ော်ခလေးလေးငငယ်လေးအမေသေးွားဘူးဆိုရင်အဲ့ဒီခလေးနဲ့အမေနဲ့ဟိုလက်ကြခွဲရတာတို့နော်ဘယ်မှမသိတဲ့လက်ကြရတယ်လိုက်ပြီးတော့ခွဲတယ်မြို့နော်အဲ့ဒီအယုစအတွေကအခုနပြောတဲ့ဒီရှေးတွေကဘယ်မှမပွင့်မြင်ကလေးကယူပဲတဲ့အတ္တတည်းထိအစွဲတွေပဲဦးဇင်းတို့မြတ်စွာဘုရားရဲ့တရားတော်ရာသိပြီဆိုရင်သိတယ်ဆိုတာကနော်အခုတော်တော်ရွတ်မဲ့သိတယ်ဆိုရင်ဒါကဟိုအတ္တထွက်သွားပြီဒီလိုသုံးရတာပဲလေဟာအတ္တထွက်သွားပြီအတ္တ အတတ်မရှိတော့ဘူးအတက်ထွက်သွားပြီဆိုတာဒါဒီအတက်កောင်းအတ္တကောင်းလေးထွက်သွားပြီလို့ဆိုရတယ်။ဥစဉ်တို့ခင်ဗျာတရားတော်ရသေးတယ်ဆိုတာကနာစုတိစိတ်ရကမ္မသားရနှစ်ခုတစ်ပိုင်နဲ့ချုပ်သွားလို့ဒါချုပ်သွားတာကိုဆိုလိုတာပဲပို့။နော်စုတိစိတ်ဒီကစုတိစိတ်ချုပ်သွားလို့သိတယ်ပို့။နော်ဒါဒါမဲ့အခုဘယ်လိုများများတော့ဒါဥစဉ်တို့ဟိုအတက်ထွက်သွားပြီနော်အတက်မရှိတော့ဘူးဆိုတဲ့ဒီလိုပုံစံမျိုးနဲ့နော်ဒါတွေကဟိုဗာလဲဆိုရင်ဒါအတ္တ ဒေတိဆိုတဲ့အတ္တဇွဲဟိုနပြောသလိုမျိုးပေါ့။နော်ဒေတိနဲ့ဆွဲလန်းတာလေ။ငါဆိုပြီးတော့ဒါတုံထုံလာတဲ့အတော့ကြောင့်မဟုတ်လို့။နော်ဒီလိုပုံစံမျိုးတွေနဲ့ဒါကြောကြဆူကြတာပေါ့။အတ္တလကဝိညာဉ်ကောင်ဆိုပြီးတော့နော်အဲ့တော့ဒီမှာမြတ်စွာဘုရားကအခုနော်ဟိုအဲ့ဒီခက်ကအဲ့ဒီအတ္တဇွဲလေးကနေစတာပဲ။နော်အဲ့ဒီအတ္တဇွဲလေးကနေပြီးတော့အတ္တကောင်လေးကနေစပြီးတော့မှနော်ဟိုဘယ်လိုတွေဆက်ပြီးတော့ဖြစ်လေ။ တေ Or, u, ာ ose, ့နှ de, ောင်းကြတော့ဒီအတ္တကောင်လေးကိုနော်ဗာပြတုံးအာဒီအတ္တကောင်လေးကချစ်เสียလေးအာဒီအတ္တကောင်လေးကလိုချင်เสียလေးဟောဒီလိုပုံစံမျိုးတွေအဲ့ဒီအတ္တလေးကဟိုအတ္တကောင်လေးကိုပဲသူကချစ်ချစ်ခင်နေစိတ်တွေလိုချင်တတ်မှတ်တတ်စိတ်တွေဖြစ်လာဖြစ်လာတဲ့အခါကျတော့အဲ့ဒီဖတဒိဋ္ဌိကနေပြီးတော့ဗာဆက်ပြီးတော့ဖြစ်လာလဲဆိုတော့တဏ္ဏလောဘပူလာတာဗောတဏ္ဏလောဘလေးပူလာတယ် အဘိဓိယနာမှာအတ္တကောင်အဲ့ဒီအတ္တပဲဟာနော်ငါ့ကိုပါမှလို့တော့ဒီဟာငါမို့လို့လုပ်နိုင်တာငါမို့နော်လုနိုင်တာဆိုပြီးတော့တော့ဗာဆက်ဖြစ်လာလဲဆိုရင်အဲ့ဒီမောက်မာတဲ့စိတ်မာနဆက်ပြီးတော့ဖြစ်လာတယ်။မူရင်းကတော့သူကအတ္တတည်းထိတခုပဲနော်ဒါပေမဲ့အဲ့ဒီအတ္တလေးကိုပဲသူကလိုချင်တတ်မှတ်တဲ့စိတ်တွေဖြစ်လာခဲ့တာကြတော့လောဘပူလာတယ်။အဲ့ဒီအတ္တလေးကိုပဲ နော်အတ္တကောင်ကိုပဲငါငါငါဆိုပြီးတော့မာနာတွေထက်ပြီးတော့တတ်လာတဲ့အခါကျတော့မာဏိတတ်လာတဲ့အခါကျတော့မာနာတွေပူလာတယ်။ဟောအဲ့တော့တဏ္ဒရာအစမှာအဲ့ဒီအတ္တဒိဋ္ဌိလေးကိုဆွဲပြီးတော့မှအတ္တမာနာဟိုတဏ္နာမာနာဒိဋ္ဌိဆိုပြီးတော့နော်ဒီ၃ပါးသုံးပါးနဲ့တဏ္ဒရာကြီးစလာတယ်။အဲ့ဒီ၃ပါးကပဲတဏ္ဒရာကြီးကိုတစ်ဖြည်းဖြည်းနဲ့ရှေးအောင်ကြဲအောင်ချေသွားတယ်။အဲဒါကြောင့်မို့လို့အဲ့ဒီတဏ္နာမာနာဒိဋ္ဌိဆိုတဲ့၃မျိုးကိုပပင်စာတရားလို့ခေါ်တာ။ တန္တရာကိုချဲထွင်းတတ်တဲ့တရားဒီသုံးပါးခုခန္ဓာပုံမှာရှိနေသေးလို့ဒီတန္တရာရှည်နေအောင်ပါပဲတန္တရာအစရိယာဒီသုံးခုနဲ့လာခဲ့တာအခုချိန်ချင်းတန္တရာမဆုံနိုင်ဘူးဆိုတာဒီသုံးခုကနော်ဒါမင်းမိလို့ဒါချဲလဲနေတာနော်ဒီသုံးခုကိုဆက်ပြီးတော့ခေါင်းစဉ်ဟိုတို့ကောင်းဆောင်တင်ပြီးတော့တို့စကားနားထောင်နေတဲ့ဗျာတန္တရာရှည်နေအောင်ပါပဲအဲအဲ့တော့မြတ်စွာဘုရားအဲ့ဒီသုံးမျိုးတည်းမှာမြတ်စွာဘုရားဗျာဆက်ပြီးတော့ဖြစ်တယ် ပြာစားပြီးတော့ပြစ်လိုက်တဲ့အခါမှာဓမ္မစကြာတရားဥကိုသူကဟောလိုက်တယ်။အဲဟောလိုက်တဲ့အဲ့ကြောင်မို့လို့အခုနာပထမဥဆုံးလာပြင်းနေပါရှင်ကိုင်းတင်ည။နောင်ရှင်ကိုင်းတင်ညကဓမ္မစကြာတရားတော်ကိုပထမတရသေးနာပြီးတော့သူကသောတာပန်ဖြစ်တယ်။အခုဒုတိယနေ့မှာဝဘပါအရှင်ဝဘပါအရှင်ဝဘပါကျတော့သူကနှစ်ရက်နာတယ်လို့ပြောရမှာပေါ့။နော်နှစ်ရက်နာပြီးတော့သောတာပန်ဖြစ်တယ်။တတိယနေ့မှာမဟာနာအရှင်မဟာနာသူကကျတော့၃ရက်နာမှာပေါ့နော်။၃ရက်နာပြီးတော့သောတာပန်ဖြစ်မယ်။ မဟာနံနောက်သရုတ်ဌာနနေမှာဆိုရင်ကိုးနေညာဝဘမှာကိုးနေညာဝဘကတော့အရှင်ကိုညဘဒိယဘောနော်အရှင်ကိုးနေညာပြီးတော့အရှင်ဝဘအရှင်ဝဘပြီးတော့အရှင်ဝဘနှစ်ရပ်နာမယ်ဝဘပြီးတော့အရှင်ဘဒိယဘဒိယသုံးရပ်နာမယ်တော့တောတပံဖြစ်ခုနော်ဒါတော့ကာနံပါတ်၄ရအရှင်မဟာနံမဟာနံကျတော့သူကဓမ္မစတ်ကြော၄ရပ်နာ၄ရပ်နာပြီးတော့မှတောတပံဖြစ်မယ်နောက်ဆုံးကကြတော့အရှင်အတသိ အရှင်အတ္တစီရကြာတော့ဓမ္မစဒ္တတရားတော်ကို၅ယံနာပြီးတော့မှသောတာပန်ဖြစ်တယ်။အရှင်အတ္တစီဆိုတာကနော်ဒီအရှင်သာရိပုတ္တရာရဲ့ဆရာပဲဥပတိတ်တ။အရှင်သာရိပုတ္တရာကအဲဒီအရှင်အတ္တစီရဲ့တန်အမီပြီးတော့ယေရမဟိတုပ္ပဘာဝဋိသံဟိတုတ္တထာကတော်အာဟဟူတဲ့ဇာကားလေးကိုနာပြီးတော့မှသူကသောတာပန်ဖြစ်သွားတာ။အရှင်အတ္တစီစီရှင်နော်ရှင်သာရိပုတ္တရာရဲ့ဆရာကြီးပဲ။အရှင်သာရိပုတ္တရာရဲ့ဆရာဖြစ်တဲ့ အရှင်အတ္တဒီတော်မှာဒီမဘုရားရဲ့တရားဥဒ္ဓမ္မစัจကြတွေရတော့ကို၅ခါတိတိနာပြီးတော့မှတောတာပံဖြစ်ရတာဗောနောအဲအရှင်အတ္တဒီရဲ့ရှင်သာတိဗုဒ္ဓတာနာနာပြီးတော့မှရှင်သာတိဗုဒ္ဓတာသင်ရှင်မောကလနာပြီးတော့မှတောတာပံဖြစ်အခါတဝက2ဦးရဆရာလို့ပြောလို့ရတာဗော။တဏိယခင်အဒီဓမ္မစัจကြတရားတော် ਨੇ သာသနာရေးရာဆက်ပြီးတော့မှမြတ်စွာဘုရားနော်ဒီရှင်ရှင်ကုန်တိ အိုးပင်စာဝကကြီး nga u နောက်အခဒါဝကဒီစပြီးတော့มาအားနောက်ခုဒီတာတနာမှာယဟန်တန်ガーဒီစပြီးတော့ဆက်လက်เนาะဒီပေါ်ပေါက်တယ်ဆိုတာကဓမ္မဆကြာတရားณีစပြီးတော့ကျေဇူးတွူလိုက်တာခံထားရတော့အဲ့တော့ဒီမှာเนาะဒီတောဒဗံဖြစ်သွားတဲ့အခါကျတော့အခုနောက်တော့ va တဏ္မာနာဒိဋ္ဌိဒီတရား၃ခုထဲမှာအတ္တဒိဋ္ဌိကိုသူကအဲ့ဒီတောဒဗ္ဗတိမကပယ်လိုက်တယ် နော်တတ်တတ်တဲ့အထိလုံးဝမရှိတော့ဘူးဒါတို့တော့မှာဟောအခုငါလို့3.3မှာပဲဒါပေမဲ့အဲ့ဒီငါတွေတို့ကဘုနာတန်ဖုတိသစ္စာလောကဟောဟာရာအနေနဲ့3နဲ့ငါမျိုးဖြစ်သွားပြီဒါပေမဲ့လို့လည်းပဲတို့တို့မှာဟိုတဏှာတွေရှိသေးတယ်မာနတွေရှိသေးတယ်ဒါဆိုရင် तू ကမာနနဲ့3နဲ့ငါလည်းပဲရှိအောင်မယ်နော်ဒီတို့5ပါမှာနော်ဒီမာနနဲ့စွဲလန်းတဲ့ငါငါငါဆိုပြီးတော့အဲ့ငါတွေလည်းရှိမယ်နော် အဘို့တဏှာလောဘတွေလည်းရှိအောင်မယ်။အဲအ�ာတွေကိုပယ်ဖို့အတွက်เนาะအ�ာတွေကိုပယ်နိုင်ဖို့အတွက်မြတ်စွာဘုရားရှင်အဘာလို့လမ်းပြကြော၅ရဲ့နေ့မှာဒီအနတ္တလက္ခဏာသုတ်ကိုဟောတော်မူတယ်ဗော။အဲတော့အနတ္တလက္ခဏာသုတ်ကအခုနမနိယပြောသလိုမျိုးအ�ာအဲ့ဒီเนาะမာနာနဲ့ဆွဲလန်းတဲ့ငါတို့တဏှာလောဘအဲဒီနေရာတွေကိုပယ်ဖို့ဟောတာလို့เนาะပြောလို့လဲရတယ်တနည်းအားဖြင့်မနိယ အဲ့လိုလိုသူတို့ရဲ့တောဒဗံအဆင်ဝိပဿနာနေပြီးတော့မှ၎င်းအနာကံယ ahanan အဆင်ထိရောက်နိုင်တဲ့ဝိပဿနာအဆင်အတမ်းမျိုးဖြစ်အောင်ဝိပဿနာအဆင်ကိုမြင်ပေးခြင်းနဲ့အတွဲကြောင့်မဟုတ်လို့ဒီအနတ္တလက္ခဏာတုပ်ကိုခေါ်တယ်။ဘာလို့အဲ့လိုပြောရတာလဲဆိုရင်ဒီအနတ္တလက္ခဏာတုပ်ဟာအနတ္တအကြောင်းတစ်ခုတည်းဒါခေါ်တာမဟုတ်ဘူးဝိပဿနာလက္ခဏာပြတဲ့အနေဆာအကြောင်းရောဒုက္ခအကြောင်းရောအားတိုင်းအကုန်လုံးခေါ်တာဖြစ်တဲ့အတွက်ကြောင့်နော် ဒါဒီဝိပဿနာအစဉ်တန်းမြင့်နေလို့ဒီအနတ္တလက္ခဏာတို့ကိုဟောရဲ။ဒါဆိုရင်အခုနပြောသလိုအတ္တဆိုတာဘာလဲဆိုတာကိုဟောပြီးအတ္တဆိုတာဟိုအချင်းကျော်ပြောရရင်တော့အတ္တဆိုတာကာဏ၅ပါးကိုပိုင်ဆိုးတဲ့သဘောကာဏ၅ပါးကိုအဆိုးရတဲ့သဘောကိုလိုတလို့ဖြစ်စေနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဒါဟာအတ္တပဲ။နော်ကာဏ၅ပါးကိုကိုလိုတလို့ဖြစ်စေနိုင်တယ် အဲ့တော့မြတ်စွာဘုရားကဒီအနတ္တလက္ခဏာသဘောဟောတယ်ဆိုတာကအဲ့ဒီခန္ဓာ၅ပါးဟာเนาะအတ္တမဟုတ်ကိုလို့သလိုဘာမှလုံးဝမဖြစ်စေနိုင်အဲ့မဖြစ်စေနိုင်ဘူးဆိုတာကိုသိစေခြင်းတည်းလို့ကျောင်းမလို့တဏှာပြင်ခန္ဓာ၅ပါးကိုเนาะကိုနဲ့မဆိုင်ဘူးဆိုတဲ့เนาะအတ္တသဘောလုံးဝမရှိဘူးဆိုပြီးတော့ဟိုအနတ္တဟိုတစိကတ်ပြီးတော့ကတ်နှဲ့ပစ်လိုက်တာပင်ဆက်ခန္ဓာအနတ္တပေါ့တဏှာနေရာဒီမှာဆိုရင်တော့เนาะဒီ အိုးတသေတ္ထမအနတ္တာတဏှာနေရာတွေမှာဆိုတော့ကနော်ဟိုနိဗ္ဗာန်လည်းအနတ္တပဲဗော။ဒါပေမဲ့ဒီနေရာမှာတော့နိဗ္ဗာန်ဟိုမရှိသေးဘူး။ခန္ဓာ၅ပါးဟိုပဲသူကပဉ္စခန္ဓာအနတ္တဒီခန္ဓာ၅ပါးဟာအနတ္တပဲ။ဒါဆိုအနတ္တဆိုတာဘာကိုပြောတာတော့နော်အနတ္တဆိုတာကခုနအတ္တရဲ့ဆန့်ကျင်ဘက်ဗော။အတ္တဟိုသိပြီဆိုရင်အနတ္တကြီးနံပါတ်1အနတ္တဆိုတာဘသူအလိုမမလိုက်တဲ့သဘော။ဘသူအလိုမမလိုက်တဲ့သဘောဟာအနတ္တ အဲ့ဒီわけဘယ်သူမှအစိုးမရနော်ဘယ်သူအလိုဘယ်သူအကြိုက်မှမဆောင်ဘယ်သူမှအစိုးမရတဲ့ဆက်ပြီးအနတ္တနော်။နောက်ပြီးတော့ဒီခန္ဓာဥနာဟိုသူကကာရကောတွေဝေဒကောတွေဆိုရတယ်။အဲ့တော့ဒီခန္ဓာ၅ပါးမှာပြုလုပ်တဲ့ပုံကိုခံစားတဲ့ပုံကိုဆိုတာလဲမရှိဘူး။အဲ့လိုမရှိတဲ့အတော့ကြောင့်လည်းပဲသူကအနတ္တ။သူကခန္ဓာ၅ပါးမှာကာရကောဝေဒကောပြုလုပ်ခံစားတတ်တဲ့ပုံကိုရှိတယ်လို့ပြောတာလေ။အဲ့တော့ဒီခန္ဓာ၅ပါးမှာ ပြုတ ad ်လုတတ်တဲ့ပုဂ္ဂိုလ်မရှိဘူးခံစားတတ်တဲ့ပုဂ္ဂိုလ်မရှိဘူးအဲ့ဒါဒီအနတ္တပဲဟောဒါကြတော့မြတ်စွာဘုရားကလည်းကမ္မတ္တကာရကောနှစ်တိကံကိုပြုတ်လုတတ်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးတဲ့ပြုတ်လုတတ်တဲ့ပုဂ္ဂိုလ်မရှိဘူးဒါဆိုရင်ဟိုဘယ်လိုဖြစ်လို့ဒီပြုတ်လုတဲ့သဘောတရားတွေဖြစ်တာဖြစ်လာတာလဲဆိုရင်သူကအကြောင်းတရားတွေဖြစ်ပေါ်လာတာကိုပဲเนาะအကြောင်းတရားတွေဖြစ်ပေါ်လာတာကိုပဲသူကလှုပ်တယ်လို့ န <inaudible> <wai> ော်ဒါပြောတာမှန်ကြတော့အဲ့ဒီလှုပ်တဲ့ပုံပို့လှုပ်တဲ့ပုံဆိုတာငါပြုတ်လှုပ်တဲ့ငါဆိုတာလုံးဝမရှိဘူးသူကသူအကြောင်းတရားတွေဖြစ်ပေါ်လာတာကိုလှုပ်တယ်လို့ပြောတာထုံနေလူဆိုတာဘယ်အကျိုးတရားကိုသူတို့တရားအကျိုးတရားကိုအတ္တကအတ္တကောင်ကအကြောင်းကိုလဲလှုပ်တယ်အကျိုးကိုလဲသူပဲခံတာလဲလို့ပြောတယ်မြတ်စွာဘုရားကြာတော့ဒီအကြောင်းကိုလဲလှုပ်တဲ့ပုံကိုမရှိဘူးအကြောင်းတရားကံကိုလှုပ်တဲ့ပုံကိုမရှိဘူးဗောသူကသူအကြောင်းတရားလေးဖြစ်ပေါ်လာတာကိုပဲဒါပြုတ်လှုပ်တယ်လို့ပြောကြတယ်ထုံနေလူဆိုတာဘယ် အကျိုးတရားကိုခံစားတဲ um, ့ပုဂ္ဂိုလ်သာလည်းမရှိဘူးအကြောင်းအကြောင်းအကျိုးတရားလေးဖြစ်ပေါ်လာတာကိုပဲအဲသူကအကျိုးနော်ဒီခံဟိုအကျိုးတရားဖြစ်ပေါ်လာတယ်လို့သုံးတာအကြောင်းလုံးကတော့အကျိုးကသူ့အလိုဖြစ်ပေါ်လာတယ်ဟောဒါကြောင့်ဟိုဒါဘုရားရှင်ရဲ့ဟောတာပေါ့ဒါကြောင့်မို့လို့အနတ္တဆိုတာကခန္ဓာ၅ပါးကိုပြုလုပ်တဲ့ပုဂ္ဂိုလ်ခံစားတဲ့ပုဂ္ဂိုလ်လုံးဝမရှိဘူးဒါလည်းပဲအနတ္တတနည်းအားဖြင့်အတော့ကဖြတ်ပြောမယ်ဆိုရင်မိစ္ဆာအယူရှိတဲ့နော် တတိယပုဂ္ဂိုလ်တွေကြံစားအပ်တဲ့ကြံစထားတဲ့အတ္တလိပ်ပြာဝิญဉဏ်ကောင်းတွေဘာတစ်ခုမှမရှိလို့အနတ္တ။နာဒီအနတ္တရဲ့အသေးွယ်လေး5ခုပေါ့။နံပါတ်1ကအနတ္တဆိုတာကနောက်ဘယ်သူအလိုမှမလိုက်တဲ့အတော့ကြောင့်မို့လို့လေအနတ္တ။နံပါတ်2ကဘယ်သူမှအဆိုးမရတဲ့အတော့ကြောင့်မို့လေအနတ္တ။အဲနံပါတ်3ကဒီခန္ဓာ5ပါးကခန္ဓာ5ပါးက ပြုလုပ်တတ်တဲ့ပုဂ္ဂိုလ်ခံစားတတ်တဲ့ပုဂ္ဂိုလ်ခံသိနေတဲ့ပုဂ္ဂိုလ်မရှိတဲ့အဲ့တော့အကြောင်းမို့လို့လေအနတ္တနောက် number 4ကြာတော့မိစ္ဆာအယုရှိတဲ့တိဋ္ဌိပုဂ္ဂိုလ်တွေကြံစားထားရဲ့အတ္တအတ္တလိမ့်ကြဝိညာဉ်ကောင်တွေလုံးဝမရှိတဲ့အဲ့တော့အကြောင်းမို့လို့လေအနတ္တနောက်ဒါမြတ်ဆော့ပြာအဲ့လိုမျိုးခန္ဓာ၅ပါးကိုအဲ့ဒီအထိပ္ပယ်တွေနဲ့အနတ္တဒသိတ်တွေအကုန်လုံးခတ်နှိပ်ပြီးတော့မှဒီအနတ္တခတ်နှိပ်ပြီးခြင်းတဲ့အဲ့တော့အကြောင်းမို့လို့ ဒီအနတ္တလက္ခဏာသုတ်ကိုဟောတာ။နော်အနတ္တလက္ခဏာသုတ်ကိုဟောတာ။တန်းဒီတော့ငါဆက်ပြောရင်လည်းပြောရရရှိအဲ့တော့ပါဠိတော့ငါရောက်ဖက်နေမှာမလို့ပါဠိအရင်ဖတ်လိုက်အောင်။ပထမဦးဆုံးပါဠိလေးရဒါကတော့ဟိုဓမ္မစကြာတော်ကလိုပဲပေါ့တရားဘုရားဟောမဟုတ်သေးဘူး။ဒီအဘောစာပိုင်းနှစ်ခွကသူကဟိုဒီအနတ္တလက္ခဏာသုတ်ရဲ့ဏီတန်းလို့လည်းပြောလို့ရရတယ် အနည်းအဖြင့်အမုံးလို့လည်းပြောလို့ရတယ်ဗောန။အဲ့တော့အဲ့ဒါလေးကိုအရင်အ우ဆုံးပါဠိဖတ်ပြမယ်။ဓမ္မစကံပဝိုတ္တတဝါတဝေလည်းထူတတ်တဲ့မြို့ဖယိုးစတတ်တဲ့အာဆိုတော့ပဝိုတ္တတဝါနော်တောင်းဝေးစတတ်ဓမ္မစကံပဝိုတ္တတဝါအာတန်လီဒီမှာလဟိုညာကြီးနဲ့ဟာထိုးနဲ့ဆက်တာဆင့်တာပြည့်တဲ့တွေ့ကြမှာလို့အဲ့ဒီ ဟိုလာကြီးရအတန်နှစ်တန်ထွက်ရမယ်မူလားအတန်ရယ်အတက်တန်မူလားအတန်ထွက်တဲ့အခါမှာ तू လာတန်ဆိုတော့ तू ဒီလိုလေးပေါ့เนาะဟိုပန်လင်ကန်เนาะပန်လင်ကန်ဒီလအသေးသေးတင်အတန်ထွက်တယ်အဲအဲ့လိုမျိုးပဲ तू ဒီမှာလည်းပဲဒီလအသေးသေးတင်အတန်ထွက်မယ်အာတန်လိယအာတန်လိလာရေလုံးရင်းတင်မှာအောက်ကဟာထိုးလေးပါတဲ့အတွက် तू နော andare, نا, ်အတ္တံထွက်တဲ့အခါမှာရှေယာတအပေါ်မှာတိတိတင်လေးရောက်လာမယ်။တန်မူလာအတ္တံထွက်တဲ့အခါမှာဟာထိုးလေးရယ်လုံးရင်တင်ရွဲ့မယ်။အာတံဠိယံဟိပုံနမေဓမ္မစကံပဝေါတ္တဒဝါအတ္တံဠိယဟိပုံနမေနဂရေဗာရာဏသီယံဣတိပတ္တနာဝါရေဝနိပပိတဝါတို့လည်းပဲတို့တို့ပဲဒီလိုလဲထိုတသက်မျိုးဖယိုးစသက်တံ ပါပိတဝတိဖလံနေတံအနုကမ္မိနဒေတယိနောယန္တံပခသပင်စမြပညာလီတပင်ငါတငါတတန်ထွက်မယ်ယန္တံပခသပင်စမြဝိမုတ္တံထံဗနာမဟေနောက်တစ်ခေါက်ဖတ်ပြမယ်နော်နားမလည်တာရှိရင်မေးလို့ရပါတယ်နော် အခုတင်စားရလေပြောထားတယ်ပေါ့တည်တဲ့လောက်တော့ပြန်ပြီးတော့ဖြူရမယ်မတည်ဘူးဆိုရင်ဒီဟာအဲလေကိုယ်ပြန်ကြည့်ပြီးတော့ဖြူရမယ်ပေါ့ဓမ္မစကံပဝတ္တတဝါအာတံဠိယံဟိပုန်နမေနဂရီပါရဏတိယံဣတိပတ္တနဝါယေဝနီပံပိတဝတိဖလန္နေတံအနုကမေနဒေသိယံတံပခသ မြေစမြံဝိမုတ်တ္တံဗနာမဟေဒါလေးရလည်းပဲဟိုဓမ္မစัจကြာတုံးကလိုပဲသူကအမှွန်လေးပေါ့နော်တနည်းအားဖြင့်အနတ္တလက္ခဏာတုတ်ရဲ့အငိမ်းလေးပေါ့ဟိုဓမ္မစัจကြာနဲ့ဒီအနတ္တလက္ခဏာတုတ်ကိုသူကဆက်ဆက်ပေးတဲ့သဘောတရားပဲအဲ့တော့အရာလေးကိုနည်းနည်းလေးနော်အထိပယ်လေးပို့အောင်အနဲ့ချပြေးစီမယ်အဲ့ဒီဗာလိလေးကဆက်ပြီးတော့ဟေးအိုအနတ္တလက္ခဏာတုတ်ကို ເປັນຢູ່ຈະນາຢູ່ຈະປူ zor ຈັມທີ່ສຸရောກອງອະປອງໂຕແລດີລຸເລດາມມາບໍນໍ મ ຍານຕຸມອ່າແທເຮົາອີ່ મ ຍານ મ ຍານນ້ອງວ່າແທເລຍາວ່ານໍເຮອໍດໍມາສາຈາທີ່ອະນະດາລັກຂະນາຕະໂກຕິນຢູ່ຈະນາຢູ່ຈະຈັມຫມັດຈະປူ zor ຈັມທີ່ສຸရောກອງອະປອງໂຕແອປີແລນ້ອງມາທີ່ອະບໍສາອະບໍກາລາເຮົາອຽນດ້າມນາກາ રે ບາຣະນະຕິຍາ ပါရဏတိမျိုး၌နော်ပါရဏတိဆိုတာကန గర ဆိုတာကမြို့ပါရဏတိဆိုတာကအဲ့ဒီမြို့ရဲ့နာမည်နဂရေပါရဏတိယံပါရဏတိမျိုး၌ဝါပါရဏတိပြီး၌ဣတိပတ္တနာသူကဣတိပတ္တနာရဲ့အဝယယైအဲဟိုဓမ္မဆက္ကမအရောငါဒါပြောခဲ့ပြီးသားဗောအဲဣတိပတ္တနာသူကအဝယအဝယဆိုတာကနာမည်ကိုပြောတာအဝယနာမည် နော်ပညာခြာဝသမညာသာဆိုတာဟိုအကြိမ်တက်ခုတဲ့လူတွေဆိုရင်ဒါအပြိရန်တွေမှာဟောဒါနာမည်ဟောတယ်ဟောပုတ်တွေတဲ့ပါရဲဆိုတာကိုပြီးရေပေါ့အီတိပဒနာဟွာရေအီတိပဒနာအဝရအီတိပဒနာအမီရှိသောဝနီတော၌အီတိပဒနာဟွာရေဝနီအီတိပဒနာအဝရအမီရှိသောဝနီတော၌ အဲ့တော့အခုခဲ့အလိုဆိုရင်တော့ဣတိပဒနာအမိရှိသောမြိကရာုံတော၌ဆိုတော့လို့တုံးတယ်မြိကရာုံဆိုတာကနော်ဒီကတောရဲ့နာမည်မဟုတ်ဘူးဗောဒါအမတော်ကပြောခဲ့ໄວလာထားလိုက်တော့ဣတိပဒနာဝါရေဝန်ဤဣတိပဒနာအမိရှိသောမြိကရာုံတော၌ဒီလိုမှထားလိုက်ပါတော့နော်အာတံဠိယံဟိပုံဏမေအာတံဠိဆိုတာကဝါဇူလနော်ပုံဏမဆိုတာကပြေ လာတို့ရင်အာတံဠိယံဟိပုံနှံပြီဆိုတာဝါဇိုလာပြိနေနိုင်เนาะဓမ္မစတံဓမ္မစဒ္ဒတရားတော်ကိုဘိုးတော်ကဟောတာเนาะပင်စာဝကိငါးပါးတို့အားဓမ္မစကြာဓမ္မဇဂံဘိုးတော်ကဓမ္မစကြာတရားတော်ကိုဟောတော်မူ၍เนาะဟောတော်မူ၍အနုအနုကံမေနအစင်အဖျင်း အဒီဘောဂါရလေးကဘာပြောတာလဲဆိုရင်နော်ဗာရာဏသီပြည်မိဂရာဝအမြင်ရှိတဲ့ဣတိပတနာတော်မှာတဲ့ဝါဆိုလာပြည့်နှစ်မှာနော်နေလံအဲ့ဒီပင်္ဆဝက္ခိ၅ပါးကိုတဲ့ဓမ္မစက္ကံပိုးတေတော်ဟာဓမ္မစဒ္ဓတရားကိုဟောတော်မူရွေးတဲ့အနုကမေနာအစဉ်အတိုင်းပါပိတဝါနော်သူကဒါလေးကိုပါပိတဝါတိခလန်ကိုပုတ်ခွဲလိုက်တဲ့အခါမှာပါပိတဝါ आधि फलन लो ဖြစ်သွားတယ် आधि ဆိုတာကအစဖလဆိုတာကဖူဖူလေးပါးတည်းမှာအစအဆုံးဖူဆိုတော့ဒါတောဒဘတ္တိဖူလို့ပြောတာတနည်းအားဖြင့်တောဒပံလို့ပြောတာပါเนาะเนาะနေသံထိုပင်သဝကိငါးပါးတို့ဟာအနုဂမ္မေနာအစဉ်အတိုင်းအာဓိပလံအစအဆုံးဖြစ်တဲ့ဖူတို့ဟာတောဒဘတ္တိဖူတို့ပါပိတ္တဝါရောက်စီတော်မူပြီး၍ဗောမြတ်စွာဘုရားဗာရဏသီပြည်ဣသိပရဏ နာတော်မှာဝါဇုလာပြုနေမှာဓမ္မစကြတရားဟောပြီးတော့เนาะအဲ့ပင်စားဝေကွေ၅ဘက်ကိုအစဉ်အတိုင်းနဲ့တောတာပံဖြစ်စီပြီး၍เนาะတို့ပင်စားဝေကွေ၅ဘက်ကိုတောတာပံဖြစ်အောင်ဓမ္မစကြတရားကိုဟောတော်မူပြီး၍ဒါအဲ့ဒီဘောဂခါရအဲ့လိုအတိပ္ပယ်ပေါ့ဒါနောက်ကအောက်ကအောက်ကအကြောင်းလေးဆက်သွားမယ်ပါပေတဝဟောတော်မူပြီး၍ပက္ခတပက္ခဆိုတာကဝါဇုလာပြေကျော် နော်ပြေစံမြန်ဆိုတာက၅ယက်ပြေစံမြန်ဆိုတာက၅ယက်အဲကြောင့်မို့လို့ဒီပက္ခသပြေစံမြန်ဆိုတာကဝါဇိုလာပြေကျော်၅ယက်လို့ပြောတာပက္ခနာနော်ပက္ခနာပြေစံမြန်ဝါဇိုလာပြေကျော်၅ယက်နေနိုင်နေသထိုပင်စာဝဂီ၅ပါးတို့အာယံတံအခြင်းလက္ခဏာတုပ်တော်ကိုနော်ဝိမုတ်တံ အရတခုအကျိုးငါနော်တောတဗာဏ်နေပြီးတော့ယဟနာဖြစ်ဖို့အဲဒီပင်စာဝိမုတ္တထံထိုပင်စာဝဂီ၅ပါးတို့ယဟနာဖြစ်ဖို့အကျိုးငါထေတသိခေါ်ကြရတော်မူပြီးတန်ထိုအနတ္တလက္ခဏသတ္တောကိုပင်စာဝဂီ၅ပါးတို့အယဟနာဖြစ်သူရောက်စေနိုင်ติအနတ္တလက္ခဏထိုသတ္တောကိုမယံငါတို့သည်ပဏာမ ပြင်ပြတ်သားရောပွားကြပါကုန်စို့ပြင်ຢູ່ကြပါကုန်စို့လိုက်နာကြပါကုန်စို့เนาะဒါလည်းအမုံလေးပေါ့ခင်ဗျားဟောမို့တေကွเนาะဒီခါဒါလေးနှစ်ခုရဲ့အတိပ္ပယ်ကဘာကိုပြောတော့လဲဆိုရင်မြတ်စွာဘုရားရှင်ဒီတဲ့ဗာရဏတိပိဣတိပဒနာเนาะမိဂရအောင်အမြင်ရှိတဲ့ဣတိပဒနာတုံးမှာဘွာသူလာပြီနေ့မှာဓမ္မစကြာတရားကိုဟောပြီးတော့ပဉ္စဝဂကြီး၅ပါးတော့ ਆ အစဉ်အတိုင်း သောတာပန်အဖြစ်သို့ရောက်စေပြီးရေတဲ့နော်ဝါဆိုလေးပြတော်9ရည်နေ့၌နော်ထိုပိန်စာဝကေ9ပါးတို့ယဟနာဖြစ်စေခြင်းအကျိုး၅အကျင့်လက္ခဏာအကျင့်အနတ္တလက္ခဏာသတ္တတို့ကိုဟောတော်မူပြီးထိုလက္ခဏာသတ္တအနတ္တလက္ခဏာသတ္တတို့ကိုမနာမဟေငါတို့အဖြင့်ယူကြ၊နိုင်နာကျင်သုံးကြပူဇော်ကြပါကုန်စို့။အဲဒါဒါအသေးပဲ။ဒါရဟိုအနတ္တ ဓမ္မစကြာတရားနဲ့ဒီအနတ္တလက္ခဏာသုတ်တရားကိုဒါရှေ့နောက်အဆက်အစက်လိဖြစ်သွားအောင်လို့ဒါဟိုဏီတန်းလေးပြောလိုက်တာပေါ့အဲကြောင့်သူကအနတ္တလက္ခဏာသုတ်ဏီတန်းလို့လည်းပြောလို့ရတယ်ပေါ့နော်ဏီတန်းလို့လည်းပြောလို့ရတယ်အန်ဒီအောက်မှာဒါအရောဟိုအပြင်ဏီတန်းပေါ့နော်ဟိုတနည်းအားဖြင့်ဒီမှာနောက်တစ်ခုဆက်လာမယ်အေယုံမေတုတန်ဒါလည်းပဲဓမ္မစကြာတရားမှာတော့အဲတော့ ပြောခဲ့ပြီးပါပြီဗောရှင်ဓမ္မသင်္ကယနာတင်တဲ့အချိန်မှာရှင်မကတ္တပမထေရဘေးကအခါကျတော့ဒီအနန္တလက္ခဏသုတ်တော့ကိုအရှင်အာနန္ဒာကမြတ်စွာဘုရားရှင်ကြီးကသူသိချာ जान နိုင်ရပါတယ်ဆိုရအကြောင်းကိုနောက်သောဘုရားရှင်ကိုသူကခရတ္တပြေးပြီးတော့ဒီသုတ်ကိုဘုရားခေါ်တဲ့အချိန်ပြန်ပြီးတော့ခေါ်ကြတာအဲ့တော့အပေါ်အကြောင်းလေးကဒီအထိကဒီအထိကသူကဓမ္မဆက်ကြမှာပါတဲ့အတိုင်းပဲဧကံဓမ္မယံဘဂဝါ ပါရဏသီယံဝိဟာရတိဣတိပတနိမိဂဓာယေမိဂဓာယေမဟုတ်နော်မိဂဓာယေအဲဒါတရေထားပြီတော့ခပ်ပါနော်မိဂဓာယေမိဂဓာယေပြောခတ်မိဂဓာယေတတတခောဘဂဝါပင်္စဝတိရေဘိက္ခုအာမန္တိတိနော်ကာရဝမားတဲ့မြတ်စွာဘုရားရှင်ဒီဗာရာဏသီဘီမိဂဓာဝံအမိရှိတဲ့ဣတိပတနာတောမှာတရင်တုံးနေတော်မူတယ် တဒ္ဒတာခေါ်ဘဂဝါအဲ့လိုနေတဲ့အခါမှာမြတ်စွာဘုရားရှင်ဒီတဲ့ပင်စာဝကိရေဘေကုအာမန္တေတိပင်စာဝကိယဟန်တို့ကိုအဲခေါ်တော်မူပြီးတဲ့အဲဒါဟိုဓမ္မဓမ္မဆက်ကြမှာလဲပဲဒီဒီနာအတူတူပဲဒီဒီအေယုံမေတူတန်နေပြီးတော့အာမန္တေတိဒီဓမ္မဆက်ကြတော့သူကဒီအောက်ကဒီနှစ်ချောင်းမပါတော့ဘူးအဲအဲ့အာမန္တေတိပြီးတဲ့နောက်မှာသူကအစွန်းနှစ်ပတ်ဆိုပြီးတော့ဟာသူကဖြတ်ပြီးတော့ခေါ်လိုက်တာခေမေဘေကဝိအန္တာဆိုပြီးတော့အဲ့မှာစာ အဲ့ဒီအနန္တလက္ခဏာလို့ကျတော့ဒီအဘွားအောက်ကဒီအကြောင်းလေးပို့ပါလာတယ်။တတတခေါ်ဘဂဝါပင်စဝကိယေဘေကုအာမန္တေတိထိုတော့တရင်တော်နေရမှုရဖြစ်တော့အခါနိုင်ဘဂဝါမြတ်စွာဘုရားရှင်သည်ပင်စဝကိယေဘေကုပင်စဝကိယေဟဲ့မကြားရတော့ဘုရားဟွန်းတို့မကြားရားဟင်းကြားပါတယ်ဘုရားကြားပါတယ်ရှင်အဲ့တော့ တတတာခောဘဂဝါပင်္စဝကိရေဘေကုအာမန္တေတိအဲ့လိုဇရင်သုံးနေရမှုရအခါဖြစ်တော့အခါနိုင်မြတ်စွာဘုရားရှင်သည်ပင်္စဝကိယဟန်တူကိုအာမန္တေတိခေါ်တော်မူပြီးဘလူခေါ်တာလေဘေကဝေါတိယဟန်တူဆိုပြီးတော့ခေါ်လိုက်တဲ့ဟာယဟန်တူခေါ်လိုက်တယ်အဲ့တော့မြတ်စွာဘုရားခေါ်လိုက်တဲ့အခါမှာမြတ်စွာဘုရားတရားဟောတော့မှာပေါ့ဟောတော့မှာဆိုတော့အဲကျန်တဲ့ယဟန်နေ တရားအာယုံမတာပါအခြားအာယုံရောက်နေတဲ့ယဟန်းညီကိုတရားအာယုံပြန်ပြီးတော့လေလာစေခြင်းနဲ့အတော့ကြောင့်မလို့ပြောတာတတိပေးတဲ့အနေနဲ့ဘေခဝတိချစ်သားယဟန်းတို့ဆိုပြီးတော့ခေါ်လိုက်တဲ့အဲ့ဒါမဿာဖီယာခေါ်လိုက်တဲ့အခါမှာဗရန်တေတိဗဒ္ဒန်တေတိနော်ဒါကဘေကြီးမှာတော့ဓမ္မသဝနာကာလအယံဗဒ္ဒန်တာဆိုပြီးတော့ဓာရွေတလုံးစင်းနေပဲနော်တွေးခေတယ်ဘေကြီးမှာဟိုတရားနာဖိတ်တဲ့ စာဝိလိမှာဓမ္မတဝနာကာလအယံပတ္တန္တာအခုဒီမှာကြတော့ဗတ္တန္တာအတူတူပဲဒါရွေတစ်လုံးပဲရှိရှိနှလုံးပဲရှိရှိဒါပရိယေဘုတ်ပဲနော်ဗရန်တိတ္တိဗရန်တိတ္တိမြတ်စွာဘုရားမှမဘုရားဆိုပြီးတော့တေဝိက္ခုတို့ပိဏ္စာဝကိငါးပါးတို့ဒီဘဂဝတ်တော်မြတ်စွာဘုရားအာပိဿသောတော်သက္ကာတုံပြံကြကုန်ပြီခွန်းတုံပြံ แ便ทรูတော့မူရကုန်ပြီပေါ့မြတ်စွာဘုရားဟေးယဟန်တို့ဆိုခေါ်လိုက်တော့မာမဘုရားဆိုပြီးတော့တို့ကပြန်ပြီးတော့ทรูတယ်တဲ့အဲအဲ့လိုทรูပြေးတဲ့နောက်မှာမာမဘဂဝါအေတဒဝောသမြတ်စွာဘုရားကဒီအနတ္တလက္ခဏာတို့ကိုစပြီးတော့ဟောပြီးတဲ့ဒါဒီအေယုံမေတုတန်တို့ကဒါလည်းပဲဘုရားဟောမဟုတ်ဒီကိုပြောတော့တဏ္ဍာယနာဏိဒန်းပေါ့เนาะဒါဟိုအဘွားဆိုရင်ဒါအပြင်ဏိဒန်းပေါ့ ေအိယောမေတုတန်ဟောတာအတွင်းဉာဏ်လိုလဲခေါ်လို့ရတာပေါ့အပေါ်ကဓမ္မစကံပို့တဲ့တူကနှစ်ခါရာတော့အမှုံးလို့လဲခေါ်လို့ရတယ်။အမှမို့အပြင်းဉာဏ်ပေါ့။တွါတော့ရှေးစရာလေးစီသားတာ။ဒီအောက်ကဒီေယောမေတုတန်ကတော့သူကတင်ဂာယနာတင်တဲ့အခါမှာအရှင်အာနန္ဒာရှောက်တယ်ကစား။ဘုရားဟောမှုဒီကဲဘုရားဟောကအခုဒီမှာစပြီ။ဟောဘုရားဟောကစပြီ။အဲ့တော့ အနတ္တဖြစ်ကြောင်းလက်တွေ့ပြကုန်တဲ့ယောက်ျော့ကဒီမှာဟောကူသူဟောမဲ့ပုံစံတွေကပင်စားဝဂ်9ပါ။အခုပင်စားဝဂ်9ပါအဲ့ဒီ9ပါလုံးဒီအကုန်လုံးကတောတာပံဖြစ်ပြီးသားတွေပဲ။နော်တောတာပံဖြစ်ပြီးသားတွေဆိုတော့တို့တို့ဒီဒီခန္ဓာ9ပါးမှာဒီအတ္တသဘောဟုတ်လားပြောလို့ပေါ့တဲ့ဒီနဲ့စွဲလမ်းတဲ့အဲ ခန္ဓာငါးပါးမှာဒေသ िने ဆွေးနင်းနေတာဆိုတာမရှိတော့ဘူးအတ္တတေရှိတို့မရှိတော့ဘူးခန္ဓာငါးပါးကွဲသွားပြီကွဲပွားပြီဖြစ်တဲ့အတော့ကြောင့်မို့လို့အဲဒီမှာတို့ရောဒီခန္ဓာငါးပါးကိုဟိုခွဲခြားပြီးတော့ပြတ်မှနေတော့ဘူးတခါတော့ပဲအဲရူပခန္ဓာဝေဒနာခန္ဓာဆိုပြီးတော့တန်းပြီးတော့ဟောတယ်နော်ပြီးတော့သောတပန်ဖြစ်ပြီဒါခန္ဓာငါးပါးကွဲပြီသားပုံကိုဖြစ်တဲ့အတော့ကြောင့်မို့လို့အဲတို့ကဒီမှာဓမ္မအဆုံးရူပန်ဆိုပြီးတော့ရူပခန္ဓာကိုတန်းပြီးတော့ ယုတ်ကိုတမ်းပြီးတော့ပြောလိုက်တယ်ဗောနော်ယုတ်ကိုတမ်းပြီးတော့ပြောလိုက်တယ်အဲ့တော့နော်ရူပံဒီမှာ divide ဗောရူပံဘိခဝေအနတ္တာဘိခဝေချက်သာရဟန်းတို့တရူပံယုတ်ဆိုတာယုတ်ဆိုတာတသိဖြစ်တဲ့ယုတ်ဘဲဖြစ်ဖြစ်တမတ်ဖြစ်တဲ့ယုတ်ဘဲဖြစ်ဖြစ်ယုတ်မှန်ကြမြသည်တဲ့အနတ္တာဟိုခုနပြောသလိုမျိုးဗောအနတ္တာဘသူမှနော်မပိုင်ဘသူမှအစိုးမရ နော်ဒီယုတ်ပုံစင်းတဲ့ပုံကိုယ်မရှိနော်အတ္တလက်ပတ္တလေးပြဝိညာဉ်ကောင်းမရှိအခုငါအနတ္တရဲ့အဘိပ္ပယ်လေးချက်အဲ့တိုင်းပဲပေါ့အနတ္တတဲ့အတ္တမဟုတ်ဘူးတဲ့လုံးရတော့ဘာအစိုးမရဘူးတဲ့ဖန်ဆင်းထားတဲ့ဖန်ဆင်းထားတဲ့ယုတ်တွေမဟုတ်ဘူးတဲ့ဒါအွန်းတို့ဟိုအဘိဓမ္မာထဲမှာလည်းပဲနော်ကံမစိတ်တန်ဥဒ္ဓအာဟာရစီဒီစတ္တဓာရူပသမုဋ္ဌာနာနိနာမယုတ်ကြီးကြောင့်တရား၄ပါးရှိတယ်ကံရယ်စိတ်ရယ်ဥဒ္ဓရယ်အာဟာရ တရား၄ခုကဒါရုပ်ခေတ္တံတရားပဲဒီចောင်းတရား၄ပါးចောင်းရုပ်ရတာဥမာဟိုလူနိုင်လူလူရုပ်ရယ်၊နတ်ရုပ်၊ဗြဟ္မာရုပ်၊ငရဲရုပ်ရုပ်တရားတစ်ခုနဲ့တစ်ခုမတူကြဘူးအဲ့ဘာပြောလို့တော့ကံမတူတဲ့အတော့ကြောင့်မဟုတ်လို့အဲ့ငရဲကြအကျင့်ဘယ်သူမှငရဲမကြအကျင့်။ဒါပေမဲ့လောငရဲကြချောင်းဖြစ်တဲ့ကံကိုလောက်ရင်အဲ့ဒီကံကငရဲယောက်ကြီးဖြစ်အောင်လုပ်မှာပဲ န ja ော်လူဖြစ်စ uh ေနိ uh ုင်တ <ts> ဲ့ကံက <ts> ိုလို့ရရင်အဲ့ဒီကံဒီလူဖြစ်အောင်လုပ်လူယောက်ကြီးလုပ်မယ်နတ်ဖြစ်အောင်နတ်ဖြစ်စေနိုင်တဲ့ကံဆိုနတ်ယောက်လုပ်မယ်ဥပမာဟိုဇံမယောပြမဖြစ်ရှင်တဲ့ဇံကုသူမရာလို့ဆိုရင်ပြမမဖြစ်ဘူးဒါဖြင့်ဇံကုသူရမယ်ဆိုရင်အဲ့ဒီဇံကုသူကပြမယောက်ကြီးကိုလုပ်မှာပဲဟုတ်တော့နေ့တူတာပဲနော်ယောက်ျားရုပ်မိန်းမရုပ်နောက်ရုပ်နော်အဲ့လိုဆိုလိုတာဒီကံရောက်ဖြစ်တဲ့ရုပ်တွေပေါ့အဲ့ဒီရုပ်တွေကို အဲ့ဒီယုတ်တွေကဒါကံကြောင်ဖြစ်တဲ့ယုတ်တွေ။နော်အဲ့ဒီကံကြောင်ဖြစ်တဲ့ယုတ်ကိုကြံတဲ့ဝိရိယတွေနော်ဉာဏ်နေနဲ့တွားကြည့်တော့လုံးလို့မရဘူး။နော်ဒါဆိုရင်ဒီလူနဲ့မြန်မာငရေတလိဆန်စသည်ဖြင့်ဒီယုတ်တွေဒီဒါကံကြောင်ဖြစ်လာတဲ့ယုတ်တွေပဲ။နော်ဒါဘာလို့မှ φαν နေတာမဟုတ်။တနေ့တူတာပဲ။နော်ဒီဆိတ်ဆိုးတဲ့အခါမျိုးတွေညနေမှာဆိတ်ဆိုးလာပြီးဒေါသထွက်လာပြီးဆိုရင်ညနေကြီးကမဲလာမယ်ဟိုမျိုးလုံးကြီးပြီး အဲမ <rium> ျက်နှာကြီးနေပြီးတော့ရဲလာမယ်အတန်ကြီးတွေမလာမယ်အဲဒါဆိုရင်ဒါစိတ်ဆိုးတဲ့ရုပ်အဲစိတ်ပျော်ရွှင်နေတဲ့စိတ်ထောင်ကိုကြီးစိတ်ပျော်ကိုုံတို့အဲစိတ်ပျော်ရွှင်နေတယ်ဆိုရင်မျက်နှာလေးကလည်းပဲကြည်လင်နေမယ်နော်လှပနေမယ်အဲကြီးရအများကြီးရတဲ့လူကလည်းပဲစိတ်ချမ်းသာမယ်ခေါ်ဒါဆိုရင်ဒါကအဲစိတ်ကြောင့်ဖြစ်တဲ့ရုပ်အဲအဲ့ဒီရုပ်ကိုနော်ဆိုးတဲ့ရုပ်နော်ဒီကြည်လင်တဲ့ရုပ်ဖြစ်အောင်ဒီစိတ်ကလှုပ်လိုက် တိုနေတူကြပဲနော်ကန်စိပင်းဥရူဘဥမာနေပူရဲသွားမယ်နေပူရဲသွားတဲ့အခါမှာမျက်နှာအချွေးတွေကျပြီးတော့မှချွေးစီးကြချွေးစီးကြပြီးတော့မှမျက်နှာမြလုံးတွေနေနေမယ်မျက်နှာကြီးတွေနေနေမယ်အဲအဲ့လိုပုံစံကြီးတွေဖြစ်နေမယ်နော်ဒါတွေကဟိုဥရူကြောင့်ဖြစ်တာတိုနေတူကြပဲအဲအရေးထဲမှနေမယ်အဲယကွန်လေးသန်းထဲမှာနေမယ်နော်ဟိုအဲ့လိုလေးဟိုပင်မနာတွေပျောက်သွားပြီးတော့ شويه အရေးထဲနေပူရဲကနေအရေးထဲဝင်လာမယ် အနည်းအပင်နောက်တစ်ခါရှိအေးအေးလေးတွေဗလေးတွေတောင်းရမယ်နော်ဒီလိုပုံစံဖြစ်သွားမယ်ဆိုရင်အခုနနေပူတဲမှာနေတဲ့ယောဂနေပြီးတော့မှနော်ဒီသွင်လန်းတဲ့နော်ခြေလင်းတဲ့သွင်လန်းတဲ့နော်အသွင်လေးပြောင်းပြီးတော့ဖြစ်လာမယ်ဆိုတော့ဒါနေပူတဲမှာနေတဲ့ယုံနေအဲနေနေရိတ်ထဲမှာနားနေရတဲ့ယုတ်လေးမတူဒါတွေကဥဒရောကြောင့်ဖြစ်တဲ့ယုတ်တွေပဲဒါနည်းစားပဲနော်ဒီအစားအဟာရဥမာ ဟိုကြမ်းတမ်းတဲ့အစာကိုစားတဲ့တလေးဆန်နေကြမ်းတမ်းတဲ့အစာအစာကိုစားတဲ့တလေးဆန်နေရဲ့အသားအယေရှုံ့နေနော်ယုတ်နေဟိုနူးညံ့တဲ့ဥမထမင်းစားတဲ့လူတွေရဲ့နော်ဟိုယုတ်မတူအသားကြီးဒုညကပဲလိုရဲ့ယုတ်နေနော်ထမင်းထက်ပို့ပြီးတော့နူးညံ့တဲ့နတ်တောက်တာစားတဲ့နတ်တရဲ့ယုတ်နတ်တရဲ့ယုတ်ကပို့ပြီးတော့နူးညံ့သွားပြန်အောင်ဟာနတ်တရဲ့ယုတ်ထဟိုအစာမစားဘဲနဲ့ပီတိစားနေတဲ့ပြမာရဲ့ယုတ်အဲသူတို့ကြတော့ ပေါ်ပြီးတော့ငုံညာသွားပြင်အောင်ဒါတွေอ่ะပါလဲဆိုတော့အာဟာရကရုပ်ကိုဖြစ်တယ်။အဲအကြောင်းကိုလောဒီရုပ်ဆိုတာကကံစေဥရအာဟာရကတွေပြင်အဲ့ဒီရုပ်ကိုအစိုးရတယ်။အတ္တခန်းရှင်ရှင်တော့ဒါတစ်ခൂမှမရှိဘူးဆိုတာအဲ့ဒါဘာပြောတာ။ဒါဆရာပြအဲ့ဒါကိုပြောလိုက်တယ်။ရူပံဘိခဝေအနတ္တာတဲ့ကံစေဥရအာဟာရဆိုတဲ့အကြောင်းတရားတွေล้วပြပြီးတော့ရုပ်ကိုအစိုးရတဲ့အတ္တခန်းရှင်ရှင်ဆိုတာလုံးဝမရှိဘူးခဲ့။ဒါတစ်ချက်အမှပြောလိုက်ကြရောနော်။ဒါရူပခန္ဓာကို အနတ္တတစိကလိုက်ပြီတရှိဖြစ်တဲ့ယုတ်တမတ်ဖြစ်တဲ့ယုတ်ဒါအကုန်လုံးအနတ္တပဲတဲ့အနတ္တပဲတဲ့အဲနောက်တစ်ခါဗါပြီးတော့ဓာပြီးတော့ဗါဆက်ဟောလေဗါဆက်ဟောလေဆိုတော့နောက်တစ်ဆောင်သွားမယ်ရူပိ ंस ဟိတံဘိခဝေအတ္တအာဘဝိတနာယိတရူပံအာဘာဒာယသံဝတေယဒီမှာတစ်ပိုဒ်ရှိအောင်နောက်ရူပံဘိခဝေအနတ္တ จิตตารุတဲ့ရုပ်ဆိုတာအနတ္တာငါဥ္စာမဟုတ်ကိုမပိုင်မမပိုင်အစိုးရတဲ့ပုဂ္ဂိုလ်ခန္ဓာနဲ့ပုဂ္ဂိုလ်မရှိနော်အဲ့တော့ဘာကြောင့်အဲ့လိုပြောရတာလဲဒါဒီအနောက်အကြောင်းလေးอ่ะအဲ့ဒီအနတ္တာလို့ဆိုရခြင်းအကြောင်းတရားကိုမျိုးစွားပြဆက်ပြီးတော့ဟောတာရူပံဇဟိတံဘိခဝေအတ္တအဘဝိဒ္ဒဘိခဝေจิตตารุတဲ့နော်ရူပံ သုပိ္စအိတင်္ဆရူပံအိယုတ်တိလီအတ္တအတ္တတိဝါကိုအလိုတို့လိုက်ဒီဝါအစိုးရသည်နော်အဘဝိဒအတေရွေဖြင့်ညာအံနော်အဘဝိဒနော်အတေရွေတဲ့ငါအခုငါရူပံဝိကဝေအနတ္တယုတ်ကိုအနတ္တလို့ငါဟောလိုက်ပြီတမင်းတို့ကဘာကြောင့်အဲ့လိုဟောတာလဲလို့မေးမယ်ပေါ့အဲမလို့ဟိုပိန်စာဝကကြီးငါဘာဆိုတာလဲပဲ तू က မဟုတ်တော့တာပါဖြစ်ပိသားဆိုတော့ဒါကတော့သူနားလဲပြီးသားပေါ့အဲမှသူရဝိပဿနာဉာဏ်ကိုထပ်ပြီးတော့အစိမ့်မြင့်ပြီးငါစားပရဟောနေတာအေးဘာကြောင့်အနတ္တလို့ပြောရတာလဲဆိုရင် ਨੇ ဘေခဝေချင်သားတို့တဲ့ရူပိသအိတံဒီယောက်ကအတ္တဟာအကြွေကိုပိုင်နေကိုအဆိုးရရကိုလိုတလိုဖြစ်နေနိုင်နေအတ္တဖြစ်ထင်မဲ့စေဘဝိဒဖြစ်ခဲ့ညာအန်နဲ့အကြွေအတ္တဖြစ်မယ်ဆိုရင်ပေါ့အိတံရူပံဤယောက်ဒီတဲ့အာဘာဒာယ နာကျင်ခြင်းကနာတဝဋ္ဌေယမဖြစ်ရတဲ့။အော်ဒီရုပ်ကတကယ်အဲကြီးများအတ္တနော်ကိုယ်အဆိုးရတဲ့နော်ကိုယ်လိုတလို့ဖြစ်နေတဲ့အတ္တဖြစ်မယ်ဆိုရင်နဲ့နာယိတရူပအာဘာဒာယသံဝဋ္ဌေယဘယ်တော့မှကိုယ်နာရာကျင်နာဖြားရာဥနော်တိရာတွေလုံးဝမဖြစ်နိုင်ဘူးတဲ့။ဒီမှာအာဘာဒာယဆိုတာကနာကျင်တာဒုက္ခရောက်တာ။ဒါဒုက္ခရဲ့ပုံစံလေးပဲ။နော်ဒါက ဒါဆိုဒီမှာမျက်စောက်ပြားနော်ဒီဒါဒီရူပခန္ဓာရဲ့အနတ္တဖြစ်ပုံကိုတို့ကဒုက္ခရှူတော့နေပြီးတော့ခေါ်တာနော်အနတ္တကိုဘာကြောင့်အနတ္တလို့ဆိုရတာလဲဒုက္ခရောက်နော်ဆင်းရဲလွန်းလို့အကလေးနော်ယုတ်ကိုအတ္တလို့မင်းတို့နော်ရှူဆမ်းနေဆိုရင်ဒီယုတ်ဒီအပါဒာယနှာကျင်ဖို့အတွက်နော်နှာကျင်နေဆင်းရဲဒုက္ခရောက်တယ်ဆိုတာနတ်တဝုတ်တရားဘယ်လိုနည်းမှမရှိနိုင်တော့ဘူးကြွ ယုတ်ကနော်ဒါဟိုဘဘဘဘဖြစ်ဖြစ်ပူတာလဲဘဘမ मजा ဘူးနာတာလဲဘဘမ मजा ဘူးဒေယမှာလဲဘဘမ मजा ဘူးအဲ့တော့ကုယုတ်ကဒီယုတ်ကိုကအဆိုးရရတယ်ဆိုရင်ဟာမင်းငါအဆိုးရရတဲ့ယုတ်မင်းကငါပြုပြင်လာတဲ့ယုတ်ပဲနော်ငါနေတိုင်းအဲကအမြဲတမ်းပြုပြင်ပြီးတော့ကျွေးမွေးဆောင်းဆောင်လာတဲ့ယုတ်မင်းမအိုနဲ့မမာမနာနဲ့မမတိနဲ့ဆိုပြီးတော့ဒီလိုအမိန်ပေးလို့ရရမှာပေါ့တဲ့နော်အိုနာတေးဆိုတာကဒါဒုက္ခရဲ့ပုံစံလေးပေါ့ အဲ့ဒါသူတို့အခုဒတော်များများပေါ့နော်ဒီလူတွေသေပြီဆိုရင်ဘလိုရေးကြလဲဆိုတော့အဲကွယ်လွန်အနေဆာရောက်တယ်ဆိုတော့ဒီလိုရေးတယ်။မှန်တယ်ကွယ်လွန်နေသေတယ်ဆိုတာအနေဆာလက္ခဏာမဟုတ်ဘူး။သူကဒုက္ခလက္ခဏာ။ပူရာတွေနာရာတွေသေတာတွေဟာဒါဒုက္ခရဲ့လက္ခဏာပဲ။အဲမှန်တယ်တော့သူကကွယ်လွန်ဒုက္ခရောက်တယ်လို့ဒါဒီလိုရေးမှမှန်မှာပေါ့နော်။ကွယ်လွန်အနေဆာမဟုတ်အူရာနာရာ အဒုက္ခတစ္စာထဲမှာပါဘူးက။အဆုံးပြရလေခေါ်ထားပြတာလေမရဏတောဥတ္တရဒုက္ခနာမနတ္တိ။တရားမာထာပို့ပြီးတော့ဆင်းရဲတဲ့ဒုက္ခဆိုတာမရှိဘူးတဲ့။တရားတာပို့ကဒုက္ခလို့ဘုရားတော့နားတယ်။ဘလောင်ပဲလောကမှာဒုက္ခဟိုဥပဇေပူနိုင်တယ်။နာပဇေနာနိုင်တယ်။အဲ့ဒီဥနေတဲ့လူတွေနာနေတဲ့လူတွေမင်းတို့တည်ရလားလို့သွားမေးကြည့်မတည်ရဘူး။အဲကြောင့်တရားမာထပ်ပို့ပြီးတော့ကြောက်ရတဲ့ဒုက္ခဆိုတာမရှိဘူးတဲ့။ဘုရားဒီလိုဟောတာ။အဲကြောင့်မို့လို့ နော်အခုကတော့ဟိုကွယ်လွန်အနှိမ့်ဆောက်တယ်လူတယောက်သေပြီဆိုရင်ဟောအနှိမ့်ဆောက်သွားပြီအနှိမ့်ဆောက်သွားပြီလို့ဒီလိုပြောတာအမှန်တကယ်တော့အနှိမ့်ဆောက်တာမဟုတ်ဘူးဒုက္ခရောက်တာနော်ကွယ်လွန်ဒုက္ခရောက်သည်ဒါဒီလိုသုံးမှဒါသူဘုရားတရားနဲ့ညီမယ်ပေါ့เนาะဒါဆက်လို့ဟိုပြောပြတာပေါ့ခင်ထားလိုက်တော့အဲ့တော့နော်ရူပင်္စာဟိတံဘိခဝေအတ္တအဘဝိဒ္ဓအကယ်၍အဲ့ဒီယုံကြည်ကမင်းတို့အစိုးရတဲ့အတ္တဖြစ်မယ်ဆိုရင် နိုင်ရူပံအဘာဓာယတောင်းတရာဒီရုပ်ကိုမအိုးပါနဲ့မနာပါနဲ့မ <c> သ <oughs> ေးပါနဲ့လို့မင်းတို့တားနိုင်ရမှာပေါ့တဲ့ဒါမျိုးဆိုဗျာဒီလိုပြောလိုက်တာပေါ့နော်ဒီနော်အတော့ကဓာရင်ပဲလားဆိုတော့မဟုတ်သေးဘူးတဲ့လက်ဗေထသရူပိအေုံမေရူပံဟောတုအေုံမေရူပံမာအဟောတိတ္တီဒါတစ်ပတ်ဒါမျိုးမကောင်းသေးဘူးတဲ့ဒီရုပ်ကအတ္တကောင်ဖြစ်ခဲ့မယ်မင်းတို့တကယ်အစိုးရတဲ့ဆိုရင်တဲ့ အဲ့တော့ဆိုအရင်ဤလိုအစိုးရတည်ရှိတော့เนาะဒီလိုအစိုးရမှာဆိုရင်မေငာဤရူပံယုတ်ဒီအဟွန်ဟောတုဤတို့ကိုဖြစ်ရှင်တဲ့လို့ဖြစ်ပါစေမေငာဤရူပံယုတ်ဒီအဟွန်ဤတို့မာအဟောတိမဖြစ်ပါစေနှိလို့လည်းပဲလက်ပေထတောင်းတာလို့ရှားရမှာပေါ်တဲ့เนาะဒီယုတ်ကတကယ်အတ္တကောင်းအတ္တဖြစ်မဲ့ဆိုရင်တဲ့ဒီယုတ်မအိုးမနာမသိဘူးအဲ့တွင်လို့တားနိုင်မှာပေါ်တဲ့ ဒါရင်မင်းသားတို့မဟုတ်သေးဘူးလေ။ဒါဒီယုတ်ကလေးကနော်အေဟံမေရူပန်ဟောတုငါယုတ်ကလေးကငါလိုချင်တဲ့အတိုင်းဖြစ်ပါစေ။နော်ချောချောလေးဖြစ်ပါစေ၊လှလှလေးဖြစ်ပါစေ။အဲဒီလိုလည်းပဲမင်းတို့ပြောလို့ရမှာပေါ့တဲ့။အေဟံမေရူပန်မာအဟောတိတ္တိဒါဒီလိုယူဆပေါင်းသူညအတ္တမမေရက်ပူပူကြီးအဲဒီလိုပုံစံမျိုးကြီးမဖြစ်ပါစေနဲ့ဆိုပြီးတော့လည်းပဲဒီလို level မင်းတို့အဲပြုတ်လို့လိုရမှာပေါ့တဲ့။ဒါမြတ်စွာဘုရားနော်ဒီယုတ်ဆိုတာအနတ္တဖြစ်ကြောင်းကို ဒုက္ခရှူတော့ကနေပြီတော့မြတ်စွာဘုရားဟောပြနေတာဟောမြတ်စွာဘုရားဟောပြနေတာဒါအကုန်လုံးကရုပ်တွေကိုဒီရုပ်တရားကြီးကိုငါးပိုင်းနေရဲငါးပိုင်းနေလို့ထင်နေတာမြတ်စွာဘုရားအဲ့ဒါကိုသူကအနတ္တเนาะငါမပိုင်ဘူးဆိုတာကိုပြောပြတာပေါ့အဲ့တော့မင်းဒီယောက်ကတဲ့เนาะငါမပိုင်ဘူးတဲ့ငါလို့မင်းပိုင်နေထင်နေဆိုရင်နာယိတာရူပံအဘာဒာယသံဝတ္တိယအာမင်းယုံမပြားနေ မနာမအိုးနဲ့မနာနဲ့မတိနဲ့လို့နှိမ်ပီးကြည့်ပါလားရလာရတဲ့မရဘူးပေါ့နော်အနိုင်တံရူပံအဘာဒာယတန်ဟုတ်တရမင်းခိုင်းကြည့်လေဘယ်လိုလုပ်ခန်းလို့ရလာလဲမရနိုင်ပါဘူးတဲ့ဒါဆိုနောက်တကအေဥမေရူပံဟောဒုဟာငါရောက်ကလေးကငါကြိုက်တယ်လို့ပဲဖြစ်ငါကြိုက်တဲ့ပုံစံလေးပဲဖြစ်ပါသေးအေဥမေရူပံမှာအဟောတိတိဟာငါမကြိုက်တဲ့ပုံစံကြီးမဖြစ်ပါရင်တော့မင်းပြောလို့ရလာလဲဟာမရပါဘူးလို့တဲ့ဟောဒါမျိုးဆိုခင်ဗျာပြောပြတာပေါ့နော်ဒီခန္ဓာကိုယ်ကြီး အာငါတို့နေတိုင်းပြုစုနေတာငါကျွေးမွေးနေတာဒီတိုင်းဟိုစောင့်ရှောက်နေတာဆိုနော်စားကျင်းလာလဲကျွေးရတယ်သူဝှေ့နေလာလဲဆင်ရတယ်နော်သူတွားကျင်းတဲ့နေရာလဲလိုက်ပြီးတော့ပို့ပေးရတယ်ဒါမင်းကငါပိုင်နေနော်မင်းဘာမှမဖြစ်နဲ့ဒီလိုမင်းမပေးကြည့်ပါလားမင်းကငါစောင့်ရှောက်ထားတာရလာလဲမရဘူးတဲ့အာမင်းနေတိုင်းငါပြုစုနေရတာမလို့မင်းမအိုနဲ့တိုင်ရိုက်ပိုက်တွေနိုင်ပိုက်တွေမတွန့်နဲ့ဒီလိုအနဟိုနော်ဒီလို အမိန်ပေးလို့ရလားမရဘူးပေါ့နော်။အမဒါတက်ရှိရုပ်တမ်းမဲဥတွေလည်းအတူတူပဲ။ဟာဒီအင်းကြီးကတိတ်တသောအကုန်ခံပြီးတော့စောက်ထားတာ။အမင်းငါပိုင်နေမင်းလုံးဝမပြတ်နဲ့။ဟောဒီလိုအမိန်ပေးလို့ရလားမရဘူး။ဟာမင်းဒီကငါဘလောက်ပိပိဝဲထားတာဒီပုံကဘလောက်ပိပိဝဲထားတာငါပိုင်နေလုံးဝမင်းမပြတ်ရဘူးဆိုပြီးတော့အဲ့လိုတွေမင်းအမိန်ပေးလို့ရရမှာဘောတဲ့တကယ်အတ္တဆိုရင်နဲ့အမိန်အဲ့လိုရလားဆိုရင်မရဘူးတဲ့နော်။ အကိုမြရှိဆိုရင်လည်းပဲဟာအကောင်းစားမျက်စိပါတခုနဲ့ပြားထာတာမို့လို့မိမမှုံနဲ့ဟာတွားဆိုရင်လည်းအကောင်းစားတွားတတ်ရှိသဘောတည်းနဲ့တာတာမို့လို့မချူမချိုးနဲ့အကုံလုံးကိုဘယ်ရုပ်တက်ရှိရုပ်မှန်သမ ्या တက်ရှိရုပ်တမတ်ရုပ်မှန်သမ ्या အကုံလုံးလိုက်ပြီးတော့မင်းဖြစ်ချင်းတယ်လို့မင်းဖြစ်အောင်အမိန်ပေးလို့ရလာဟာမြတ်စွာဘုရားကဒါပြောပြနေတာပေါ့ဒုက္ခရှူဆောင်အောင်နေပြီးတော့တော့မရဘူးပေါ့အဲ့တော့ဒါပါလို့မရတာလေကိုတကယ်မပိုင်လို့တနည်းအားဖြင့် အတ္တမဟုတ်တဲ့အကြောင်မို့လို့ဒါအမဲမို့လို့မရတာကိုတကယ်ပိုင်းတယ်အတ္တဆိုရင်ဒါကိုပြည့်စုံတယ်လို့ကိုသဘောတူဖြစ်မှာပေါ့။ကိုအနတ္တမို့လို့ဒါကိုသဘောအတိုင်းမဖြစ်တာပေါ့။နော်ဒါမျိုးဆိုတော့ကြီးကရုပ်ရဲ့အနတ္တသဘောတရားဒီတခုကိုသဘောပေါက်ရင်ဉာဏ်နဲ့ဝေဒနာသိညာသင်္ခါရဝิญညာလဲပဲဒီတခုအတိုင်းနဲ့တွားတာ။နော်ဒါကြောင့်မို့လို့မြတ်စွာဘုရားအောက်ကပါဠိလေးဆဟောတယ်။ယတမဟာစခောပိခဝေရူပံအနတ္တာ။ နော်တဲ့เนาะအခုငါပြောသလိုမင်းတို့ဒီယုတ်ကိုမအိုမနာမသိအောင်လဲတားလို့မရဘူး ए, ။ဟာဒီယုတ်လေးကငါဖျုတ်ချင်းသလိုချွတ်ချွတ်လွတ်လွတ်လေးပဲဖြစ်ငါဖျုတ်ချင်းသလိုเนาะချိုးချိုးပန်းဆိုကြီးလည်းမဖြစ်ပါစေနဲ့ငါအင်ငါကငါတာငါသမီးเนาะကိုကိုကိုယ်တော်မပိုင်ဘူးဆိုမှတော့ကြာနေလူတွေငါအင်ငါတန်ငါတာငါသမီးတွေဆိုပိုင်ဖို့ဆိုတာဇကားတဲ့ထက်ပြောမနေနဲ့တော့လောကမှာငါပိုင်တဲ့ယုတ်ဆိုတာဘာမှမရှိဘူး။ဒီအဲ့လိုကိုပိုင်တာဘာတစ်ခုမှမရှိတဲ့အကြောက်မှလို့တဲ့ ယတမသာခောဘိခဝေရူပံအနတ္တယုတ်ဆိုတာအနတ္တဆိုတာသိကြပါဗေကတတမအဲ့လိုယုတ်ကအနတ္တစစ်စစ်ကိုလုံးဝမပိုင်တဲ့အတော့ကြောင့်မို့လို့ရူပံယုတ်ပြီတသီယုတ်ဘောတမေယုတ်ဘောအာဘာရာယသံဝတ္တတိသူကသူဖြက်စီးရင်ဖြက်စီးတော့မှာပဲဖြက်စီးတဲ့အတိုင်းနော်ကာကဟိုကာ၄အိနေတိုက်၄တာ၄ခြံ၄ရွှေ၄ငွေ၄စိဉ္ဏသူကသူဖြက်စီးမှာပဲမင်းဘာမှမလုပ်လို့မရအောင် နောကိုခန္ဓာကိုရကိုတာကိုသမေတီရောအကုန်လုံးအားလည်းပဲအချိန်တိုင်ရင်သူ့သဘောနဲ့သူကံပြည့်ရှိကုန်ပါပဲအဲဒါမျိုးဆရာပြဒါအောင်ပြပြတာပေါ့နော်ဒီသဘောတရားလေးတွေကိုနားလည်ရင်ဩပဲငါပိုင်မဲ့နော်ရုပ်ဆိုတာတက်ရှိရုပ်အမัยရုပ်ပေါ့ငါတခုမှပိုင်တာမရှိပါလားဒါနောတတမရူပံအဘာရာယတန်ဝဋ္ဌတိငါတခုမှမပိုင်ဘူးတဲ့နောအခုနောကိုခန္ဓာကိုကြီးတောင်မှကိုလိုချင်သလိုရတာတာမဟုတ်ဘူး သူပြေးတဲ့အတိုင်းကိုကရထားတဲ့ရုပ်ကြီးဒီခန္ဓာကိုရပို့ကိုကိုယ်တိုင်ဖန်တီးပြီးတော့ယူလာတဲ့ခန္ဓာရုပ်ကြီးမဟုတ်ဘူးသူပြေးတဲ့အတိုင်းယူထားတဲ့ရုပ်ကြီးပဲเนาะအဲကြောင့်မို့လို့ဒီခန္ဓာကိုယူလေပဲမင်းသူပြေးတဲ့အတိုင်းယူထားတာပြတဲ့တော့ကြောင့်မို့လို့အာဒီခန္ဓာကိုရပဲအစိပ်ပိုင်းရတော့ပါဖြစ်ပါစေဟောဒီဘက်အစိပ်ပိုင်းလေးကနှောင်းလေးရချုံချုံမြလုံးလေးရเนาะဟိုနှင်းစီအောင်ဟောမြလုံးလေးရရွှေသမဲမြလုံးအနှင်းစီခုနှကန်းအလွတ်ပုံစံမျိုးတွေကြွားပြီးတော့မင်းဘာမှလုံးလုံးမရဘူးတဲ့ သာတမရူပံအာဘာရာယတောဒတိသူပြေးတဲ့အတိုင်းကိုမှင်ရထားတာဖြစ်တဲ့အတော့ကြောင့်မလို့တဲ့။နောက်ပြီးတော့တဲ့နာသာလဘတိရူပေအေယုံမေရူပံဟောတုအေယုံမေရူပံမာအဟောတိတ္တီဒီရုပ်မှလည်းပဲဟောဒီရုပ်ကလေးကငါဖြည့်ခြင်းအေယုံမေရူပံဟောတုဟောငါဖြည့်ခြင်းလည်းဖြစ်ပါသေး၊ငါဖြည့်ခြင်းနဲ့ပုံစံအတိုင်းဖြစ်ပါသေး။အဲ့ဒီပုံစံကနေအေယုံမေရူပံမာအဟောတိတ္တီအဲ့ဒီပုံစံကနေလုံးဝမကျောင်းလဲပါစေနဲ့။ငါမဖြည့်ခြင်းနဲ့ပုံစံက လုံးဝမဖြစ်ပါစေနဲ့ဆိုပြီးတော့ဒါမင်းဘယ်လိုนี้เนี่ยมาตั้วပြီးတော့အမြင်ပြလို့မရဘူးတဲ့။ဟောဒါဆရာဘုရားကရူပခန္ဓာကိုခေါ်တာ။အဲ့တော့ဒီဟာလေးကိုဟိုနားလဲဟိုဒီသဘောတရားအတိုင်းလေးကိုနားလဲဝါ့မယ်။တဏှာပြန်ဒီအနတ္တသဘောတရားလေးเนี่ยကို ਆ နော်ဒီလက်တွေတိုင်လျောညီထွေအောင်နေထိုင်ဝါ့မယ်ဆိုရင်ဒါအများတန်ဟိုအကုဒုတော်တော်နေဝါ့မယ်။ နော်အခုတို့တော်တော်နေပါမယ်ထုံနေလူစားပဲနော်တခੁੱခူးဂျုံလာတဲ့အခါမှာနော်ဟိုကိုဒါလေး ਨੇ ဖြီမယ်ဆိုရင်လည်းပဲကိုကဖြီစရာလေးရှိပါတယ်နော်ဖြီစရာလေးရှိပါတာပေါ့ဟောဟိုဂျန်တဲ့လူနဲ့ဆိုင်ဒီတရားသဘောကိုနားမလည်တဲ့လူနဲ့ဆိုင်ကိုကဒီတရားသဘောလေးကိုအော်တက်ရှိတတ်မဲ့ရုပ်မှန်တဲ့မြာကိုမပိုင်တဲ့အကုန်လုံးအနတ္တကြီးပဲကိုကိုကောင်မပိုင်ဘူးဆိုမှတော့အာသာငါသမီး ကရှိတမဲ့ငါနဲ့ပတ်သက်တဲ့အရာဟန်သမံငါပိုင်းကြပါတော့ခုမှမရှိတော့ဘူးငါဆိုတာလေမရှိဘူးဆိုတာကိုနားလည်ဝမ်းမဲ့ဆိုရင်ဟိုကဟိုဖြီလဲဖြီတတ်သွားဟိုတကက်လောကရဟန်းနဲ့ဂျုံတဲ့အခါမှာဖြီလဲဖြီတာဝမ်းမဲ့ဒါလေးနှလုံးသွင်းလိုက်ရင်ဖြီလဲဖြီထက်သွားမဲ့ဖြီစရာလေးလည်းပဲခုမှရှိဝမ်းမဲ့နော်ဖြီစရာလေးလည်းရှိပါမယ်ပေါ့ဒါကြောင့်မလို့မြတ်စွာဘုရားကဒါထုပတ်ခန္ဓာရဲ့ อนัตตะဖြစ်ကြောင်းကိုอาบาดายဆိုတဲ့ဒုက္ခရှူတော့ကနေပြီတော့ညစာဘုရားကဟောပြတယ်เนาะဒါဟောပြတာဒီတစ်ခုခန္ဓာ၅ပါးလုံးဟာဒါဒီအတိုင်းပဲလာမှာအဲ့တော့ဒါလေးအကျဉ်းဆိုရင်ရူပံဗေခဝေอนัตตะရုပ်ဆိုတာကံစိတ်ဥဒ္ဓါဟရဆိုတဲ့အကြောင်းတရားကြောင့်အကြောင်းတရား၄ပါးကြောင့်ဖြစ်လာတယ်ဘယ်သူမှအစိုးရတာမဟုတ်ဘူးဘယ်သူမှအဒီတသီတ္တမယုတ်မှန်းလည်းမဟုတ်ဘူးဘယ်သူမှမပိုင်ဘူးဇောကူဖြန်းစင်းတဲ့ပုံပေါ်လဲဘယ်သူမှမရှိဘူး အလာဒုဗံဘိခဝေအနတ္တဒါသူရဲ့အတိတ်။နောက်တစ်ခါမြတ်စွာဘုရားကအဲ့ဒီရဲ့ဘာကြောင့်အနတ္တလို့ဟောရလဲဆိုတာကိုဒီမှာဒီစာပိုဒ်လေးနဲ့ပြောမယ်။ဒီမှာမဟုတ်ဒီစာပိုဒ်မဟုတ်ဒီទីပေါ့။တို့က groupin sahīdan bhikkhave atta ābhayita e ရုပ်ကိုအကယ်၍နာမင်းတို့ကအတ္တလို့ပြောမယ်အတ္တလို့ယူဆမယ်ဆိုရင်နော်ရုပ်ကဖန်ဆင်းလို့ရတယ်နော်အတ္တកောင်းမဲ့လို့ယူဆမယ်ဆိုရင်နေ နာယိတာရူပံအဘာဒါယသံဝတ္တိယဒီရုပ်ကိုမင်းတို့ပိုင်ဆိုင်တဲ့ရုပ်တွေကိုမင်းတို့မအိုဘို့မနာဘို့မသေဘို့ဆိုတာမင်းတို့တားလို့ရရမှာဗောတဲ့ကိုနာသေးတယ်ဆိုတာကိုအဆိုးရနေပြီဆိုမှတော့မအိုနဲ့กว่าမနာနဲ့กว่าမသေနဲ့กว่าမပြည့်စုံနဲ့กว่าဆိုပြီးတော့မင်းတို့တားလို့ရမှာဗောတဲ့ဒါနာယိတာရူပံအဘာဒါယသံဝတ္တိယနောက်တစ်ခါကျတော့လဗိတာသ၎င်းဗိတာသရူပိ အေဥမေရူပံဟောတုအေဥမေရူပံမာအဟောတိတိဒါရင်မကာသေးဟုວ່າရဲမင်းတို့ကမင်းတို့ရုပ်ကိုမင်းတို့ပိုင်ဆိုင်တယ်မင်းတို့အစိုးရတယ်လို့ထင်နေဆိုရင်နဲ့အဲ့ဒီရူပေမင်းတို့ရုပ်ကိုအေဥမေရူပံဟောတုဟာငါးငါးရုပ်ကလေးကချောချောမောမောလှလာပါပါလေးဖြစ်ပါစေအေဥမေရူပံမာအဟောတိတိဟာရုပ်ဆိုးပန်းဆိုးကြီးဒီလှလာပါပါလေးယာနေပြီးတော့ဘယ်တော့မှမပြည့်စည်ပဲနဲ့ရုပ်ဆိုးပန်းဆိုးကြီးဖြစ်မသွားပါစေနဲ့เนาะအဲအဲ့လို အဲ <high> <yap> ့လိုမျိုးမင်းတို့တောင်းတနိုင်ရမှာဗောတည်းပြုလို့နိုင်ရမှာဗောတည်းအဲ့ပါလီကအဲ့ဒါပြောတာဗောအဲ့တော့ဒီ groupin sa hida နေပြီးတော့မှဒီ ayumey ruba မှာအဟောတိတိတိကတော့ရုပ်ရဲ့အနတ္တဖြစ်ခြင်းရဲ့အကြောင်းတရားကိုမြတ်စွာဘုရားဟောပြတာအဲပြီးတဲ့အခါကျတော့မှမြတ်စွာဘုရားဆက်ပြီးတော့ဟောတာကယတမသာခောဘေခဝေရူပံအနတ္တအခုငါပြောခဲ့တဲ့လူမျိုးမင်းတို့ နမောမန္နာမတိအောင်လေမင်းတို့တောင်းတလို့မရဘူးပြုလို့လို့မရဘူး။နောက်ဒီရုပ်ခလေးကငါဖြစ်ရှင်တယ်လို့ဖြစ်ငါပြဖြစ်ရှင်တယ်လို့မဖြစ်ပါနဲ့လို့လည်းပဲမင်းတို့ပြုလို့လို့မရဘူး။အဲ့လိုမရတဲ့အတော့ကြောင့်မို့လို့ရူပံဘိခဝေအနတ္တရှုဆိုတာတကယ်အနတ္တစစ်စစ်ပဲ။လုံးဝပိုင်ဟိုဘသူမှပိုင်ဆိုင်တဲ့ပုံပုံမရှိဘူး။ဘသူမှအဆိုးမရဘူး။တသမာရူပံအာဘာဒာယတောတတ္တိအဲ့လိုအဆိုးမရတဲ့အတော့ကြောင့်မို့လို့အဲ့ဒီရုပ်က ໂອແລະໂອເມນາແລະນາເມຕິແລະຕິເມຕັດຊິໂຍທັມະຍຸເດລະແບບໂຕອະໂຕປັດຊິຈິປັດຊິເມເນາະດາຣິນແບບລະໂຊຍນາຊາລະບັດຕິຮູບເອໂອເມຮູບັນໂຮດຸອາງາຍຸກຄະລີກາງາຜິດຊິ່ນດືລຜິດໄປຊິໂຊບືດລະແບບນາລະບັດມິນຸເບບໍ່ມາມາຕອງດາເນມາຢາຫູເອໂອເມຮູບັນມາອະຫໍຕິດີຫ້າງາມາຜິດຊິ່ນດືລມາຜິດໄປແດ່ໂຊລະແບບມິນຸລົງວ່າມາຕອງດາເນບ အဲဒီခန္ဓာမင်းတို့ရရနေတဲ့ခန္ဓာကိုကြီးဘာမင်းတို့ကိုတိုင်ခံတိပြီးယူလို့ရခဲ့တဲ့ရှုံးမှာမဟုတ်တာ။နောက်သူပြရတဲ့အတိုင်းရနေတာပဲ။အဲဒါကြောင့်မလို့ဘယ်အစိမ့်ပိုင်းဟိုမှာငားပြှင့်တယ်လို့ဖြစ်ပါစေ။ငားမပြှင့်တယ်လို့မပြှင့်ပါစေနဲ့ဆိုပြီးတော့သွားမတောင်းတာနဲ့ဘလို့နင်းနေမှမင်းတို့မရနိုင်ဘူး။ဒါပဲရဟောတာ။ဒါမဲ့ကိုကြီးကမှတော့သဘာဝကိုလွန်ဆန်ပြီးတော့နည်းနည်းပါးပါပြုတ်ပြင်လို့။နောက်ပြုတ်ပြင်ကြတာပေါ့။နောက်နှာကောင်လေးပြုတ်ပြင်လိုက်၊ခြေဆစ်လေးပြုတ်ပြင်လိုက်၊ခါလေးပြုတ်ပြင်တယ်ပေါ့။ဒါမဲ့သဘာဝကိုလွန်ဆန်တဲ့ နော်ဒီရားတွေမှာနောက်ကဒုက္ခတော့တွဲပြီးတော့ပါလာတာပဲเนาะဒါမြတ်စွာဘုရားဒီသဘာဝကိုမလွန်ဆန်နဲ့အဲသဘာဝတရားကိုလက်ခံနိုင်အောင်ကြိုးစားလက်ခံနိုင်မှဆိုရင်မင်းတို့သဘာဝဒိဋ္ဌံလောကရဏနေနေဂျုံတဲ့အခါမှာဖြေးဆရာရှိနေဖြေးတာမင်းဖြေးလို့တက်နေတတ်တာမင်းအဲကြရင်အဲဒါမြတ်စွာဘုရားယူနေပတ်သက်ပြီးတော့အနတ္တာဆိုပြီးတော့ဒါတစ်စိတ်ကတ်လိုက်တာပေါ့เนาะအတိုင်းရှုပ်ဘုဘခန္ဓာဆိုတော့ဒီနေ့တော့လုပ်နေပဲနားကြရအောင်ပို့နိုင်လဲတို့ပါ